လူတရားကိုသူမရှိဘူးလို့ဆိုရှင်အဲ့ဒီလူပြပေးတာပေါ့နော်လူတရားကိုမရှိတာကလူတရားမရှိတဲ့လူဆိုရင်အပြစ်ရှိတဲ့လူဖြစ်တဲ့အတွက်သူ့ကိုလူလောကကနေဖယ်ရှားအဲ့ဖယ်ရှားတာကတလပဲဖယ်ရှားမယ်အပြစ်သာလားတနည်းပဲဖယ်ရှားမယ်အပြစ်သာလားဆယ်နှစ်အထိဖယ်ရှားမယ်အပြစ်သာလားတသက်လုံးလူဖြစ်ကနေဖယ်ရှားမယ်အပြစ်သာလားအပြစ်သာလားတော့မျိုးစုံရှိတာပေါ့နော်လူတွေရဲ့လှုပ်ချက်ကတိတ်ကြီးသွားပြီလို့ဆိုရင်တော့သူပြည်တာပေးရပါပဲဒါလူဖြစ်ကနေတော့ထောင်ရပယ်လိုက်တော့ဆိုတဲ့ဟာမျိုးပေါ့အဲ့ဒါအပယ်ပဲတော့အပယ်ကြတယ်အပယ်ကြတယ်ဆိုတာမြေကြီးထဲမှာမြေကြီးထဲမှာငရေဦးတွေကြတယ်လို့လူထင်တာတော့ဒါမှမဟုတ်လည်းပဲနေနေပေါ်တန်တာဖြစ်တဲ့အပယ်ဆိုရင်တော့အဲတိရစ္ဆာန်တွေတို့ပိဋ္ဌာတွေတို့ပိဋ္ဌာဆိုတာတစီရင်းတရေတွေလို့ပေါ့ပိဋ္ဌာတွေတို့လူတကယ်တွေတို့အဲ့ဒါတွေကိုဒါအပယ်ကြတယ်လို့ပြောတာပေါ့နော်တကယ်တော့အပယ်ကြတာအဲ့ဒါတွေမဟုတ်ဘူးတကယ်တော့ပိဋ္ဌာလည်းပဲလူကမသိဘူးတိရစ္ဆာန်လည်းပဲမသိဘူးခွေးတွေတော်တွေကိုတိရစ္ဆာန်တွေလို့လူသိတာတော့မဟုတ်ဘူးလူတွေပဲတိရစ္ဆာန်ဖြစ်တာအဲ့ဒီပဲဒါပြောမစင်တော့အပယ်ကြတယ်ဆိုတာလူတွေရဲ့သူတို့သိစီရင်အသွေးမခံလူစီရင်အသွေးမခံရတဲ့သူအပယ်ကြတယ်လို့ပြောတာလူကိုလူတွေကနေပြီးတော့လူအဖြစ်နဲ့စီရင်အသွေးမခံရဘူးလို့ဆိုရှင်ဒီတော့ဒိဋ္ဌံလို့လူပေါ့ဒါမှမဟုတ်ပိဋ္ဌာလို့လူပေါ့ဥပါရကူရဲတို့ဘာတို့တွေ့ဆိုကြောက်ရတယ်လို့ပါဆိုဆက်ခြောက်တာဆက်သူတို့ဖြေတာတစီရင်တရေတွေလို့ပြောရပါပဲအဲ့လိုပေါ့တာသူကတော့တစီလည်းမသိဘူးပိဋ္ဌာလည်းမသိဘူးသူတကယ်လည်းမသိဘူးပြောမစင်တော့လူကမသိဘူးเนาะလူကဘာမှမသိဘူးသိတာကတော့ဖြင့်တခုပဲရှိတယ်လို့ပြောကြဆိုကိုလို့ချင်တာလုပ်မယ်ဆိုတဲ့ဟာကိုသိကြတာကတော့ဒါလူပဲညာလူဖြစ်နေကြတာပေါ့ဒီနေ့လူတွေရဲ့အသိကိုပြောရတာပေါ့เนาะသူတို့ဖြစ်ချင်တာသူတို့လုပ်တာပဲတကယ်တော့သူတို့မသိဘူးလို့ပြောကြဆိုအဲသူလုပ်ထားတဲ့အတွက်ဘယ်နှက်ဖြစ်နေလဲဆိုတာလည်းမသိဘူးနှက်ပြောင်လို့ရနှက်ဖြစ်နေတာပေါ့တကယ်လို့ကိုယ်ကကူတတ်တယ်ညီတတ်တယ်ပေးကမ်းတတ်တယ်စောင့်ရှောက်တတ်တယ်ဆိုရင်ကိုယ့်ရဲ့ကူညီတာပေးကမ်းတာစောင့်ရှောက်တာကိုခံရတဲ့သူကကိုယ့်အာကိုတာပေါ့ကိုယ့်အာကိုခံရရင်ကိုယ်ကအာကိုခံရတဲ့လူလို့ပြောမှာပေါ့အာကိုခံရတဲ့လူဆိုတာနှက်ပဲပြတကယ်တော့နှက်ဆိုတာဘာလို့ဆိုတော့လူတွေရဲ့အာကိုခံရတဲ့ဟာမိဘတစ်ပါးကိုနှက်လို့ပြောကြတယ်မိဘတစ်ပါးကိုဘာဖြစ်လို့နှက်လို့ပြောတာဆိုသားတွေသမီးတွေအားကိုကြဟုတ်အဲသားတွေသမီးတွေသူတို့ကိုပဲပြီးခိုးပြီးနေရတာဖြစ်တဲ့အတွက်သူတို့ကိုနှက်လို့ဆိုတော့အေးဦးနှက်ကိုယ့်အိမ်မှာတော့ဒါသူတို့ကနှက်ပဲဟောအဲ့လိုမျိုးသူပြောရတာတကယ်ကြတော့ကိုယ်ကအားကိုရတာကိုယ်ကအားကိုရတော့အားကိုရတဲ့ဟာကိုပါဠိစကားနဲ့ပြောရင်ဒါထလို့အဲ့ဒါထကိုပမာလို့ပြရင်အဲအာကိုရာအာကိုစရာလို့ရတာပေါ့အဲ့ဒါကိုပမာလို့လည်းမပြတော့ဘဲနဲ့နတ်ငယ်ရေးချထသင်သူအတတ်နဲ့နတ်ဆိုလောက်လိုက်တာပေါ့နော်အဲ့ဒါကိုနတ်လို့ပြောတာဗျနတ်ဆိုတာဟာတကယ်ကြတော့လူပဲဘုရားကိုယ်တိုင်အဲ့ဒါပြောနေတာနတ်ဆိုတာဟာငါသိတယ်တဲ့ငါသိတဲ့နတ်ကမြင့်မြတ်တဲ့လူပဲလို့ဟောလို့ပြောတယ်ပြမားဆိုလည်းငါသိတယ်တဲ့ပြမောင်ပေးတယ်ပြမောင်ပေးတော့လေပြမဆွာကတည်တယ်ပြမလည်းပဲမိမြတ်တဲ့လူပဲအဲအဲ့လိုမျိုးလို့ဒါနတ်တို့ပြမတို့အပေတို့မသိကြဘူးလို့ဒီလိုဆိုတာအဲ့လိုမသိတဲ့အတွက်လူကဘာဖြစ်နေလဲလို့ဆိုရှင်တော့အဲ့ဒါတွေသိဖို့အတွက်ပြောသူလည်းမရှိဘူးအဲ့ဒါတွေသိဖို့အတွက်ပြောသူမှမရှိဘူးဆိုရင်ကိုကြားတောင်မကြားဘူးလားဆိုတော့ဘယ်သိမှာတုံးတို့လိုပြောမှာပေါ့เนาะအဲ့တော့မကြဘူးတော့ဘာပြောကြဘူးတဲ့ဟာယုံတာပေါ့ကြဘူးတာဘာယုံလဲဆိုရင်တော့ကိုကတကယ်လို့အပယ်ဖြစ်တဲ့ကံတွေကိုအမှုတွေကိုပြုလွန်တယ်လို့ဆိုလို့ရှိရင်ဟောနောင်ဘဝကြာရင်ငရဲလာမှာပိဋ္ဌာဖြစ်မှာသူတကယ်ဖြစ်မှာဟောဒီလိုမျိုးတွေပြောတာပေါ့တိရိစ္ဆာန်ဖြစ်မှာ ਨੇ အဲ့ဒါကတော့ကိုလည်းသိတာမဟုတ်ဘဲနဲ့ကိုပြောစမ်းကြားပြောစမ်းသာကြားရတာပြောသူကသူတို့လည်းသိလို့လားဆိုသူတို့လည်းသိတာပေါ့ဘူးသူတို့လည်းသိတာမဟုတ်ဘဲနဲ့အာပြောစမ်းကြားရတဲ့အတိုင်းလူတွေကနေမှတ်ယူထားတဲ့အခါကျတော့
မဲကြတယ်ဆိုရင်ဒါအပယ်လာတာပဲတိရိစ္ဆာန်ဖြစ်တယ်ဆိုရင်လည်းအပယ်လာတာပဲဒီငရဲတို့တိရိစ္ဆာန်တို့ဆိုတဲ့ဟာတွေကဘယ်မှာဖြစ်တာလို့ဆိုရင်ဩကိုမကောင်းတဲ့အမှုကိုလုပ်ရာနေဖြစ်တာကိုသာလုပ်ကြည့်အဲကိုပယ်ကြတာပဲအဲ့ဒါလို့ပေါ့စိတ်မတူကြနဲ့ဦးလျောင်တို့လည်းဒါစိတ်တူတယ်လို့သိရတယ်နော်အဲသမီးတို့လည်းပဲဦးလျောင်ရဲ့သမီးပဲဩဦးလျောင်တို့ပြန်နေပြီးတော့ဇက်ကူးပါရနော်အဲဇနီးဖြစ်တဲ့တော့တိုးတိုးတို့ဆိုလည်းပဲဦးလျောင်ဇနီးပဲဗျတကယ်တော့တယောက်စိတ်တူရင်တယောက်ကလည်းစိတ်မတူလို့မရဘူးစိတ်တူပါပဲအဲစိတ်မတူလို့မလို့သူစိတ်တူတာကိုကငုံခံကြည့်ပါလားငုံခံကြည့်ရင်လည်းပဲတကယ်ကိုပိုးပြီးဆက်ခါဆက်ခါကိုပေါ်စိတ်တူနေပါဘူးဆိုရင်တော့ခါကြတော့ငုံမခံကြဘူးငုံမခံတဲ့ခါကျဘာဖြစ်တယ်လဲလို့ဆိုရင်တော့အော်ကိုလည်းပါတာပဲအဲတော့ဖေးလို့တဲ့ဦးလျောင်ကစိတ်မတူပါနဲ့လို့ပြောပြောမှာပေါ့နော်စိတ်တူတယ်ဆိုတဲ့ဟာကိုစိတ်တူတယ်ဆိုတာလဲဒါဝိဘက်ကြောင့်ဖြစ်တာပါဗျာเนาะမှန်ပါစိတ်တူတယ်ဆိုတာဝိဘက်ကြောင့်ဖြစ်တာဆိုတာတစ်ချိန်တုန်းကစိတ်တူနေကြရှိလို့စိတ်တူတာတစ်ချိန်တုန်းကစိတ်တူနေကြရှိတော့အဲ့ဒီစိတ်တူတဲ့အခါမှာစိတ်တူတဲ့တတိရှိတယ်တတိထွက်လာအဲ့ဒီတတိထွက်လာတဲ့ခါကျစိတ်တူကြာအာယုံကရှိသေးတယ်အဲစိတ်တူကြာအာယုံကမရှိတော့ဘူးပြီးသွားပြီဆိုရင်တော့စိတ်တူတာတော့ကြံနေတယ်စိတ်တူစရာတတ္တိယကြံနေတယ်စိတ်တူစရာအာယုံကမရှိသေးဘူးဩအာယုံကမရှိနေပြီဘာလို့ကိုယ်စီကြံနေတာမသိတာအဲ့ဒါကိုဝိဘက်ဖြစ်တယ်လို့ပြောတာဗျာနော်စိတ်တူစရာအာယုံရှိနေရင်စိတ်တူတာပေါ့စိတ်တူစရာအာယုံမရှိဘူးလို့ဆိုလို့ရှိရင်အဲ့စိတ်တူခဲ့ဘူးတဲ့တတ္တိယအဲ့လူမှာရှိနေတာပဲအဲ့လူမှာရှိနေတာရှိမှမသိရဘူးအဲ့ကတော့စိတ်မတူပါဘူးတဲ့ဒါလိုတော့ပြောမိတတ်ကြတယ်ပေါ့နော်။အတိယူကိုကိုစိတ်တို့တပ်ပန်းကိုမသိဘူး။အဲစိတ်တို့တပ်ပန်းကိုမသိလို့တကယ်စိတ်တို့ကြာအာယုန်နဲ့တော့သွားပတိုးလိုက်တယ်။သွားတိုးလိုက်လာခဲ့ဆိုတော့ခါတယ်။အဲသူကနေပြီးတော့စိတ်ဓာတ်တိုးလာတော့တာအဲ့ကျ။အဲ့တော့အဲ့လိုမျိုးလို့ဝိဘက်ရှိရတယ်ပြီးတော့စိတ်တို့ဓာတ်တွေကထကြလာလို့သူတို့ပြောကြတယ်နော်။အဲ့ဒါသမီးလည်းပဲမထနဲ့လို့သူပြောပါအဲစိတ်တူကြဆိုတော့သူလောပဲဟုတ်ကဲ့ဟောသနီးလုတဲ့သူကလည်းပဲသမီးရဲ့အမေလုတဲ့သူကလည်းဟာငါဟာလူပဲစိတ်တူလို့ဖြစ်ဘူးဟောသူကြည့်ရပါပေါ့နော်ခေလုတဲ့လူကလည်းဟာငါလူဟာဘယ်စိတ်တူလို့ဖြစ်မှာတော့ဟောအဲ့လိုမျိုးလို့ကြည့်ရပါတော့ဘလောက်စိတ်တူခြင်းစိတ်တူခြင်းစိတ်တူတာဖြောက်ပါတခါတိုင်းထားကြည့်ဆိုကိုယ့်ကိုလုတ်တယ်လိုက်ရတော့တော့စိတ်တူတယ်ဆိုရင်စိတ်တူခြင်းနေပြီလို့ဆိုလို့ရှင်တော့ဘုသူ့ဘောဘာမှတော့စိတ်မတူပါနဲ့ကိုယ်ကကိုယ်ကထိုင်ကြီးထိုင်ကြီးလောက်ပါဘောတရားလောက်တာလောက်ခါတရားလောက်တာလောက်လိုက်ပါဒါဆိုရင်တော့ပြန်မသွားတဲ့ခါကျပြေပြောက်ပါမှာပေါ့နော်အဲ့တော့ဆိုလိုတာကတော့လူဟာစိတ်တူလို့မရဘူးသူဟာစိတ်တူလို့မရသလိုလူဟာသူများကိုပျောက်ပင့်လို့လည်းမရဘူးပြောမှဆိုတော့လူကတော့ပုံမှန်ပဲပြင်ကြသူများကိုတားချစ်ပြီးကျင်ပြီးတော့တခါပြင်တာပြီးကြလားပျောက်ပြင်ပူကြီးနေပါတယ်ခါလည်းလုံးလို့မရဘူးအဲအဲ့လိုဖြစ်တဲ့အတွက်အဲ့လိုလည်းပဲမလုပ်ပါနဲ့သူများကိုလည်းပဲတခါဖိတ်တယ်အဲ့လိုမျိုးလိုဖြစ်တဲ့အတွက်လူကြီးကပြက်တာပဲလို့ဆိုတဲ့ခါကျလုံးလုံးတရားဟောနေမိသူကြီးလို့သူကြီးရသူဖြစ်တာပြက်ရဟောင်းလေအဲ့လိုမဟုတ်ဘူးဘယ်လိုလဲဒီမှာလေးလေးလူဖြစ်တာပြန်တာအဲတယုတ်ပြတယုတ်တွေလောက်လဲပဲတယုတ်တွေလည်းလူဖြစ်တာဒီပြန်တာအဲ့လိုမျိုးလို့ပြတ်တာဖြစ်တဲ့အတွက်လူလောကမငြိမ်းချမ်းမငြိမ်းချမ်းဘူးလို့ဆိုတဲ့အခါကျအဲလူမှာဘာဖြစ်မဖြစ်ဘူးဘာဖြစ်ဖြစ်တယ်နဲ့မကျေနပ်နေတဲ့အခါကျတော့ကို့မှာလူဓာတ်တွေကလည်းမဆုံးနိုင်ပဲအဲအဲ့လိုဖြစ်တယ်အဲ့လိုဖြစ်တဲ့အတွက်ဒါစိတ်မတူကြနဲ့လို့သူပြောမှာပေါ့နော်မိသားစုဟာတကယ်ကြတော့ဦးလျောင်တို့မိသားစုကိုလေးပါမဟုတ်ပါဘူးဘယ်မိသားစုဖြစ်ဖြစ်သူတို့ဟာအတော်များများတော့တူနဲ့တူနှစ်တူကြပါလေဗျာနော်နှစ်တူကြတာဖြစ်ပေမဲ့လို့လည်းပဲသူတို့ကတော့ပြန်ပြီးတော့ဖြေတိုင်းပြေးတိုင်းပြီးတော့နှစ်တူတာလည်းနည်းနည်းလျှော့တိုင်းကြတာပေါ့နော်အဲဦးလျောင်ကတော့ပကတိအချင်းလည်း
ကိုအဖေ့ရင်ခွင်အမေ့ရင်ခွင်နေတော့ကြရလဲစိတ်ကတော့တူတယ်ပုံရှိတယ်နော်တခါဦးလျောက်ရဲ့ဇနီးဖြစ်တဲ့ဒေါ်တူတူကလည်းအဲ့တိုင်းပဲဒီလိုပဲတခါလည်းစိတ်တူခဲ့တဲ့ပုံရှိတယ်ငယ်တည်းကပေါ့နော်အဲ့စိတ်တူတဲ့ဒီမရတော့ဒီမရတော့ကြိုက်တာပေါ့ဘောလူကြိုက်တာတော့ဆိုတော့ကိုလည်းပဲဘုံမခံစားချက်လိုတာ哦ကိုမိဘလည်းဘုံမခံစားချက်လိုတာပဲလို့ဆိုတော့ကျွန်တော်တို့တယောက်ไอ้ตู่จ๋าเนี่ยหลูเลยบอกจ๋าตัวนะเอ้าสรแล้วบลูก็ไม่กล้าพูดนะไอ้อันนี้มวยท่าได้กะลีนี่ก็ทุกข์ยอกดอกนะเลยบอกจ๋าไอ้กะลีเนี่ยแหละไส้ตู่กูจ๋าเว้ยค่ะอ๋อไอ้รู้สรแล้วขะจ๋าหลูนี่ตู่นั่นตู่อเส้นกูไม่เปลี่ยนอ๋อทีนี้ไต่ปี่ยี้โหปี่เดียดเนี่ยสึกออกสีเนี่ยไต่จ๋าเลยสรเน้นตองเน้นเลยบอกจ๋าโอ้เว้ยยูเครนนี่เนี่ยตะคันเลยประชาชนเนี่ยไต่จ๋าเลยสรไม่รู้ละနေတော့နေတယ်လို့ပြောရမှာဒါလို့စိတ်တူနေတဲ့လူတွေဆိုရင်တော့ပိုးပြီးတော့တိုက်ကြမှာပေါ့တိုက်ရဘူးအဲ့လိုမျိုးလို့လုံးဝတိုက်ရဘူးဒါစိတ်တူခြင်းတယ်လို့ဆိုရှင်တော့ဖြစ်လုံးဝကိုယ့်ကိုယ်ကိုတခါတည်းထိုင်ထိုင်သာလှုပ်နေလိုက်ပါဒီမအောင်ဒါမို့ရည်ထဲဆင်းပြီးရည်သာကူးနေလိုက်ပါနေမတော့ဟောအဲ့လောက်ကိုယ့်ကိုယ်ကိုဟာမဖြစ်ဘူးဒါသာတူတော့ခွင့်ကိုလွှတ်ပါအစိတ်တူလို့ဖြစ်ဘူးนักเศรษฐีอ่ะนี่ถ่านี่ตอบมาเลยเว้ยนักประสาทก็นี่ไปแล้วโล่งว่าพอได้ไม่ขึ้นหรอกไม่เอาดูๆซัดๆจีเนี่ยပြောล่ะสรแล้วโล่งไม่เอานักประสาทก็ดูๆซัดๆหลุดตาပြောลูกไม่ได้อ่ะไม่กล้าเนี่ยงากูก็นี่ไปแล้วโล่งว่าดูๆซัดๆเนี่ยไม่จีนัดแต่ตัวเดียวนี่โล่งลูกไม่เอาย้ายไปปุ๊บไปสรแล้วโล่งไม่โล่งว่าโล่งลูกไม่เอาแต่ทีเกลือโล่งลูกฌานก็တော့ဒီดูတွေဟာအာဘမဟုတ်တဲ့သူတွေဖြစ်သွားရောလို့ပြောကြတယ်အပယ်လူတွေဖြစ်သွားရောအဲ့ဒီအပယ်လူတွေဖြစ်ကြတဲ့နဲ့မပေါင်းမဲမနေနိုင်လို့ဘုလို့ကိုကနေပြီးတော့ပေါင်းပြီးနေတယ်ဆိုရင်လည်းဒီအပေါင်းကြီးကလည်းပဲလိုဘကိုအပြေလေတဲ့ဟာကြီးဖြစ်ပါဗျာအဲ့လိုဖြစ်တဲ့အတွက်ကြီးပွားရေးလည်းပဲစိတ်ညစ်ပါပဲဘလို့ဆိုတော့ဒါတော့ကိုယ်လင်မယားကလေးတွေမကဘူးလင်မယားတိုင်းလိုလိုပဲဖြစ်ကြပါတယ်လို့သူပြောကြတယ်အဲ့လိုကိုယ်တော့စိတ်မတူဘူးလို့ဆိုရင်ပို့ပြီးတခါလာပြေးလဲတာပေါ့အဲသူတို့လောက်စိတ်မတူတာလောက်တယ်ကိုမကပဲနဲ့စိတ်တူဆိုတာကတော့ပဲကိုပဲပဲငါတို့ဟာအရိယတရားကိုဒါကျင့်သုံးနေတဲ့သူအရိယဆိုတာဟာလောကစိတ်တူမှုဖယ်ရှားမှာစိတ်တူမှုဖယ်ရှားပြီဆိုရင်မျက်နှာမပြတ်အောင်အဲမျက်နှာမပြတ်တာလည်းမကပဲနဲ့ဆဲတာဆိုတာဟောက်တာငောက်တာမလို့အဲ့ဒါဆိုတာဟောက်တာငောက်တာတည်းလားဆိုမကြဘူးတခါရရိုက်တာပုတ်တာတွေပါလေမလို့ပါဘူးဒါပြောလို့ဆိုတော့မျက်နှာအနေထားတွေနဲ့မျက်နှာလည်းမပြည့်ရသလိုပါးစပ်နဲ့လည်းပဲလုံးဝတခါပါးစပ်နဲ့လည်းမပြည့်ရဘူးဟောက်တယ်လို့ငောက်တယ်လို့ဆိုတော့အဲလက်နဲ့လည်းမလို့ပါဘူးရိုက်တယ်လို့ပုတ်တယ်လို့ဆိုတာမျိုးလို့အဲ့လိုဆိုတော့တကယ်လို့ပါရိုက်တာပုတ်တာလုတ်တယ်ဟောက်တာငောက်တာလုတ်တယ်မြတ်တာပြတ်တာကိုလှုပ်တယ်ဆိုလို့ရှိရင်အဲ့ဒါလူစီကံကတော့ပြတ်သွားတာပဲလူစီကံပြတ်တယ်ဆိုရင်လူအဖွဲ့စည်းရဲ့အပယ်ခံရမှာလူအဖွဲ့စည်းရဲ့အပယ်ခံရမှာဆိုတာကိုယ့်ရဲ့ရိုက်တာဗုဒ္ဓဟောက်တာငောက်တာနဲ့မြတ်တာပြတ်တာကိုခံရတဲ့သူကဘလို့ဘက်ကိုပြန်လှန်ပြီးလှုပ်နိုင်တဲ့အနေအထားမရှိဘူးလို့ဆိုလို့ရှိရင်သူကမခံနိုင်လွန်းလာပြီဖြစ်ရုံတိုင်အဲ့လိုပဲယုံလည်းမတိုင်တာဖြစ်ပြီးငုတ်ခံငုတ်ခံကကိုလည်းပဲပိုးပို့ပြီးသိုးမှာပေါ့အဲ့တော့အဲ့ဒီအရာပြောမစွေတိုင်လို့လည်းမဖြစ်တော့ငုတ်တော့ခံရငုတ်ခံတဲ့ခါကျတော့ပိုးပြီးတော့လည်းသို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 းလာတယ်လို့ပြောကြတော့တကယ်တိုင်းကတော့ကိုမသိတာအဲကိုပဲမသိပါသူမသိတာကြတော့လည်းသူပဲမသိပါသူမသိတာကိုတတ်နိုင်သမျှဒီပြီးစီးသွားတဲ့အချိန်မှာကိုကနေအတိတာဖြစ်နေရမယ်။ကိုမတိတာလည်းပဲအပီးစီးသွားပြီပြေးသွားပြီလို့ဆိုတဲ့အခါကျတော့တတ်နိုင်သမျှဒီတိတယ်လို့ထင်နေသူနဲ့ကိုမရဖြစ်မရကိုသားသမီးနဲ့ကိုသားသမီးနဲ့ဆွေးနွေးယူရမယ်ဗျ။အဲဆွေးနွေးတာကတော့ငါပဲတတ်တယ်ငါပဲတိတယ်လို့ဘယ်သူမှနေတတ်တာနေနိုင်နေတတ်တာမဟုတ်ဘူးလို့ပြောကြတယ်ဆွေးနွေးကြရပါပဲ။အဲလို့ဆိုတော့တကယ်ပဲဖြစ်ဖြစ်နွိနွိနေကြတယ်ညာပေါ့ငါအဲ့တော့အဲ့လိုဖြစ်တာဘာဖြစ်လို့လို့မင်းထင်တယ်လဲအဲ့လိုမျိုးလို့မေးပြီးတော့အေးအဲ့တော့ငါအဲ့လိုဖြစ်သွားတာပေါ့တကယ်ကြတော့သူစိတ်တူတာတို့
ဟောင်းငေါက်တာတို့အဲ့လိုမျိုးနဲ့ဒီအရိုက်ပုတ်လောက်တာတို့ဆိုတာလူမဟုတ်ဘူးအဲ့ဒီကလူအမှုမဟုတ်ဘူးလူအမှုမဟုတ်တဲ့အတွက်အဲ့ဒါအဲ့လိုမျိုးလို့နေတယ်ဆိုရင်လူအမှုမဟုတ်တာကြီးနဲ့နေရဆိုရင်အဲလူတွေရဲ့အဖြစ်ကနေပြီးတော့အဖယ်ရှားခံရတာပဲအဖယ်ရှားခံရတာကဲကိုယ့်ဘသူအဖယ်ရှားလို့လဲဆိုတော့ကိုယ်နဲ့သိခင်မင်းရင်းနေတဲ့သူကတော့နည်းနည်းမဖယ်ရှားဘူးကိုယ်နဲ့သိခင်မင်းရင်းနေလို့မဟုတ်တဲ့သူကတော့ဖယ်ရှားပါဘောလို့ပြောပါဘောတော့အဲ့တော့သူတို့ကတော့မအောင်မြင်ဘူးလို့ပြောကြတယ်ဘုရားမအောင်မြင်ဘူးအခုဒါဦးလျောင်းတို့ခြံဝဲတယ်အဲ့ဒီကလူတွေမူးကြတယ်ယူးကြတယ်လို့ပြောတော့ဟောလာနော်အာလူတို့တွေရေလူညံ့နေရဲ့ဆိုဒီလဲပါထူးမှလည်းရဲ့ဟောဒီမှာဆိုရင်လူတွေကသူ့နာမည်ဒီကဦးထိတ်နိုင်ဦးထိတ်နိုင်ဆိုရင်ဧက600လောက်ရှိရဲ့ထင်တယ်ဥမျိုးမင်းထွက်ဆိုရင်ဥမျိုးမင်းထွက်ဧက200လောက်ရှိတယ်ဟုတ်ပါတော့အဲ့ဧက200လောက်ရှိတဲ့ဟာမှာသူတို့လူတွေအများကြီးပေါ့190လောက်ရှိမှာပေါ့ဒီလူတွေ190လောက်ကလည်းဒါကလည်းဟောင်း66တည်းလဲအများကြီးပေါ့နော်လေဟောင်း66တည်းလေမူမူယူယူလေလေကောက်ကောက်ဆိုတဲ့ဟာတွေအများကြီးပေါ့အများကြီးရှိရပါပေါ့လို့ပြောပါပေါ့နော်ဒီနားနေသွားတဲ့ဦးလျောင်းကဦးလျောင်းအကိုနဲ့စပ်ပြီးတော့လာတွေ့ရတဲ့ဦးသူလေဦးအေးကျူဆယ်အများကြီးရဲတော့တာလေညသူတို့စီကိုနဲ့လဲဆက်ဆက်တဲ့အတွက်သနာပါတယ်တကယ်လို့သာသူအရက်မတော့ဘူးဆိုလို့ချက်ကျူတို့ကြောင့်လာနေဗျာညเจ้าဆောင်ပေါ့လို့ဆိုတာမျိုးလို့လို့သူတို့ထားလောက်ပါတယ်ဗျာတော့ဟုတ်ဆိုသူမစားတာဘာခက်တာပေါ့လို့သူကြွရတာလည်းဘာခက်တာပါမဟုတ်တာဗျာတော့အဲလို့ဆိုတော့အတူကအရက်တော့တယ်ဆိုတော့ဟာမဖြစ်ဘူးဟာလို့သူမတော့ရက်တော့မတော့ဘူးပေါ့ဒါပေမဲ့သူ့အောက်ကပဲသူချားနေတယ်အမျိုးသမီးကြီးအဲ့တော့သူလိုတာကတော့လူစင်မမေ့ဘူးဆိုတော့လေလူစင်မမေ့တဲ့အတွက်ကျွတ်တို့တဲ့ပေါ့ရောက်ပြီးကျွတ်တို့ကလည်းပဲရာလေးတို့ကလည်းပေါ့ပေါ့ရောက်နေတော့လှုပ်တာဆိုတဲ့ခါကြတော့သူတို့ကလည်းပဲပေးချင်ပါတယ်တွေးချင်ပါတယ်အဲ့လိုမျိုးလိုပေးကြွေးပြီးဆက်ဆံတဲ့ခါကြတော့သူတို့ကလည်းပဲကြောင်တဲ့ဆွေလှုပ်ပေးချင်ပါတယ်အဲလှုပ်ပေးချင်တယ်ဆိုတာဘာအလုပ်ရှိလဲအလုပ်ပေးရလှုပ်ပေးရပဲတဲ့ဟောဒီလိုပြောတာပဲလှုပ်လဲလှုပ်နေရတာပဲဒီခိုင်းလဲခိုင်းတာပဲပေါ့နော်ဘာလို့စတော့ရေလောင်းစမ်းဆွေရေလောင်းတာပေါ့နော်ပြုတ်ပဲအဲ့လိုပဲဒီသားလေးရတော့ဖြစ်တခါလဲအဲ့ဒီပြည့်စည်လဲနေတယ်ဆိုပြီးတော့လက်လှဲပေးတာပဲအဲ့လိုဘုပဲနဲ့အာဒီပါတော့ဟာပြက်တယ်ပါလေဒီသားလေးကမရှိသေးဘူးဆိုမြဲလက်ပရှိအောင်တော့လှုပ်ပေးတာပဲပေါ့အဲ့ဆိုလိုတာကတော့အဲ့ဒါသူတို့ကအဲ့လောက်ဆိုးစားတဲ့လူဖြစ်ပဲဒီကလူတွေကအပန်တိုင်းဖြောင်းဖြောင်းစည်စည်ကလေးတွေနဲ့ပဲပေါင်းသင်းတာဖြစ်တဲ့အတွက်သူတို့ကလည်းဒီမှာတော့အကုန်လုံးကလည်းပြေလဲနေတာလို့ပြောကြဆိုပေါ့တော့ဒါပေမဲ့ဘာဖြစ်တယ်လဲဆိုတော့အင်းသူတို့ဟိုခြံကတော့နေထုတ်လိုက်ပြီတဲ့လို့ဆိုတဲ့ခါကျတော့သိခဲ့ပါအင်းသူတို့ဘယ်လူတည်ကြပါပါလိမ့်လို့ပဲအောက်ဝေးတာပါပဲဗျာတော့ဝိဇ္ဇူဆိုသူဘာလုပ်နိုင်မှာတော့ဘောသူတသပိဆိုတာလည်းသူဘာမှလုပ်ကြရလည်းမရှိသူတသပိကလည်းသူအနေဖြစ်စေတာဆိုတဲ့ခါကျတော့ဘာမှမရှိဘူးပြန်ပါဘောနော်အဲကျွတ်တို့ခိုင်းတာဆိုလည်းဘာမှမလုပ်သူ့ရဲ့ဒီအားဖြစ်တဲ့ဆိုပါလေးကိုဆိုရင်အဲဘာလုပ်ခိုင်းသူကြောင့်သူဘယ်တော့မှလူကတပြက်စီထိုးတတ်တယ်တပြက်စီထိုးခိုင်းဒီမှာတပြက်စီပဲတင်လည်းပြည့်လို့ပဲအဲ့ဒီပဲတောက်ပြီးပြီးတော့တပြက်စီထိုးပြီးရောက်လိုက်သူလည်းပဲဒါအလုပ်ဖြစ်ပါဘာလို့ရစီထိုးလို့ခိုင်းဘာခိုင်းခါလဲအဲ့ဒီလိုပဲရကွားနေခေါ်တယ်အဲလိုက်သွားပါစီလားသူတင်ပေးလိုက်လို့ရှေ့သူတက်သွားပါသူသားမကြားလို့မတတ်တာပြီးတော့တဲပဲနေရလို့ဘာမှမလုပ်ရလို့မတတ်တာမန္တလေးနေခေါ်တယ်ထဲလိုက်ပါထဲလိုက်ပါထဲလိုက်ပါတယ်ပြောတာထဲလိုက်ပဲလို့ပြောတယ်မဲသူ့ဘောင်တရားနေပြီးတော့အာမထဲလိုက်ရှင်ဘူးလို့ပြောတဲ့ခါကျအဲမထဲလိုက်တယ်ဆိုတော့တခါလဲအဲတားတဲ့အတွက်မလဲရဗျာသူကတော့တင်လဲမတင်တတ်ဘူးကိုမတင်တတ်တာလည်းမကသူများတင်တတ်တဲ့သူတွေကိုလည်းပဲမအဘူးဟိုအာနေတာဒီဘောအကုန်လုံးကအဲ့တော့ဒါဘာဖြစ်တာလဲလို့ဘေးလို့ရှေ့ဘာလဲလို့ပုံပဲနဲ့အတိတရားမရှိတာလို့ပြောကြတော့နော်အဲ့တော့စိတ်လည်းပဲတူတာပေါ့စိတ်တူတယ်ဆိုတာဟိုတည်းကနေပြီးတော့အဲ့ဒီဆန်ရှင်ကနေပြောဝေရပါတယ်ပြောတဲ့ဟာလည်းပဲသူကနေပြီးတော့အပါမင်းသမီးစားနေတာမဟုတ်ဘူးငါလုံးလုံးလုံးငါစားနေရတာငါလူစားငါစားနေရတယ်သူလည်းဘူးယူပြီးလူများဆိုင်နေလူများအိမ်နေကိုတွားပြောအဲလူများတွေကလည်းသူတို့ရဲ့ဆ
ချက်ရှင်ကိုပြောတော့ချမ်းချမ်းနေခဲ့လို့သူသွားတော့သူနေထုတ်လိုက်ရနေထုတ်လိုက်တော့ဟိုဝဲချန်တော့ရောက်သွားဟိုဝဲချန်ရောက်သွားတော့ဩတက်တာပါဘောလို့သူအောက်မေ့တယ်ပေါ့နော်ဟုတ်ခုအဲ့ချက်ရှင်လည်းတစ်ခါနေလိုက်ပြန်တဲ့ခါကျတော့ခုကြဗျာနေတော့ကွဲရတယ်လို့ပြောကြတယ်သူရှိတဲ့နေရာကိုဗျာခေါ်ထားနိုင်ဘူးဗျာရှိတဲ့နေရာလည်းသူကလိုက်မနေနိုင်ဘူးဗျာရှိတဲ့နေရာလည်းမရရဲ့အမလားညမလားမသိအောင်အဲ့ဒါတွေကလည်းငန်းငါပြက်ပြက်နေရထိုင်ကြတာလေဟိုအဲ့တော့သူလူလာတော့ဖြင့်သူတို့တနာလို့လည်းမရဘူးလို့ပြောပါမော်နော်သူတို့တွေကကူညီချင်တာပေါ့အဲ့ဒီလိုအเจ้าမှတခါလဲဒါတပြက်စီးလေးလဲရေလေးနောက်နေဆိုလဲသူနေရပါပါပဲနေပါပါပဲဒါမှမဟုတ်မူးနေတဲ့လူတယောက်တောက်စားနေတဲ့လူတယောက်ဆိုသူကထားလို့မရဘူးဟာလို့တော့ကြာသူကလည်းတို့လည်းဘာပြောမှမသိဘူးလို့အဲအဲ့လိုမျိုးလို့ဖြစ်တာပေါ့သူတို့လည်းသူ့လည်းခေါ်တိုင်ဘူးလို့သူပြောပါမော်နော်အဲ့တော့သူလူသားတော့ဖြင့်လူဟာโอ้ง่าง่าနေနေတာပဲငါလှုပ်လှုပ်တယ်ငါငါလှုပ်တာပဲတဲ့ဒါလို့မအောင်မိကြတယ်တကယ်တည်းကတော့ကိုလှုပ်လှုပ်တယ်ဆိုတာတော့ကိုလှုပ်လှုပ်တာရဲ့အကျိုးကျေးဇူးကိုဥပပါတို့တို့ခုသိရောက်တယ်ဒီဒီဝလန်ရောက်တယ်အဲကိုသားရဖို့တော့ရောက်တာပေါ့စိတ်ကူကကိုအပြားရဖို့တော့ရည်ရွယ်ပြီးတော့ရောက်မှာပေါ့တကယ်တော့လေအပြားရဖို့ကလည်းပဲရည်ရွယ်ရပါပါပဲလှုပ်လှုပ်လို့အပြတ်တာဟာအများရတာပါပဲအဲ့လိုအများရတာကြောင့်အဲ့လိုမျိုးတော့ဝယ်စားတဲ့လူတွေလည်းဖြုတ်ကြီးစားခြင်းဖြုတ်ခင်းကပဲနေပန်းတော်ကိုတည်ဖြစ်မှာပေါ့ဟောသူ့ဆိုင်မှာဖြုတ်ကြီးရှိတယ်လို့ဆိုတော့ဟောဖြုတ်ကြီးစားခြင်းဒီဆိုင်မှာဝယ်လိုက်ရောဝယ်လို့ဖြစ်မှာပေါ့နော်အဲ့လိုပဲတခါလေဈေးတရာလည်းပဲသူတို့အတွက်ကိုကနေပြီးတော့ရောက်ပေးတာတခါဈေးဝယ်ရလည်းပဲဟာသူတို့ရောက်ပေးလို့ငါတို့ဒီနားလေးဟာကြတာတဲ့ဈေးဝယ်တဲ့လူလည်းအလုတ်ဖြစ်ဖို့ဈေးတယ်လည်းအလုတ်ဖြစ်ဖို့ရအတွက်ဈေးရောက်ကြတာအဲအဲ့လိုမျိုးလို့ဆိုတဲ့အခါကျတော့တကယ်ကိုဟာငါအပြားရဖို့တခုတည်းလုံတာမဟုတ်ဘူးလို့ဆိုတာမျိုးမြတ်တော်ရရမှာပေါ့အရင်ကြီးကလိုတာဟုတ်အဲလိုဖြစ်တာပေါ့လားအဲ့တော့ဆိုလိုတာတော့အဲ့အပြားရဖို့ဆိုတော့တယောက်နဲ့တယောက်စိတ်တူတူစိတ်ဟောက်ဟောက်ဘိညာဉ်တော့နေတော့စကားမပြောနဲ့လို့ဘယ်လိုပြောမှာပေါ့နော်တတ်နိုင်သမျှအထိကိုသူများတွေကနေချိုးချိုးမိမ့်ပြောစီခြင်းတယ်လို့ကိုကလည်းအချိုးမိမ့်ဆုံးပြောပါလို့ပြောပါပါเนาะဒါပြောခဲ့ဆိုရင်တော့လူစီကန်းကိုမသိခဲ့တဲ့အတွက်လူစီလူအဖွဲ့စီရှိတယ်လို့လည်းမသိခဲ့တဲ့အတွက်အဲ့ဒီလူအဖွဲ့စီဝယ်ငါပါတယ်လို့ဆိုလည်းမသိရောတကယ်လို့ကိုကသာအဲ့ဒီလူအဖွဲ့စီဝယ်ဖြစ်တယ်ဆိုတာသိရင်လူအဖွဲ့စီဆိုလည်းရှိတယ်ဆိုလည်းသိရင်အဲ့ဒီလူအဖွဲ့စီပါဆိုရင်ကတော့ဒီကနေ့ဟာတယောက်တယောက်စိတ်မဆိုးရဘူးမဟုတ်ရဘူးမကောင်းရဘူးဆက်ရှိပြန်ဒါရက်လူအဖွဲ့စီရဲ့စီကန်းနေဘိုးတို့ဖျားမပွင့်ခင်ကတည်းကကိုကအဲ့ဒီလိုမျိုးလူဟောက်တယ်၆တယ်ငောက်တယ်လှုပ်တယ်အဲ့လိုပဲတခါတည်းသာရိုက်တယ်ပုတ်တယ်မျက်နှာပြက်တယ်အဲ့ဒီလိုမျိုးလူလှုပ်တယ်ဆိုရင်အဲ့ဒီလိုလှုပ်တဲ့သူကိုအတိုက်ခံရမှာပဲတိုက်ပြီးဆိုရင်အဲ့ဒီတိုက်ခံရတဲ့သူကအဲ့ဒီအာလုံးတို့ရဲ့တရားသူကြီးအဲ့ဒီအလူကြီးရတဲ့သူ့ကိုခေါ်အမှုအဲ့ဒီအမှုရောက်တယ်လားဆိုတော့တကယ်ကျူးလို့လားဟုတ်ကလားဆိုတော့ခေါ်ပြီးစစ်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 ပြီးသားပြီဆိုရင်သူ့ကိုအပေကိုချပါပဲအပေကိုချရတယ်ဆိုတော့ထောက်ထဲဘလောက်သားနေလိုက်အဲဒါမှမဟုတ်လည်းပဲအဲ့လိုမျိုးလိုဟောက်တယ်ကောက်တယ်ဖြစ်ရိုက်တယ်ပုတ်တာလှုပ်တာဖြစ်တဲ့အတွက်ဒီကြိတ်တာဘလောက်ခံလိုက်ပို့ပြီးတော့အဲ့လိုပဲသူ့လည်းပဲဖြစ်သွားအောင်အပေပါပဲဒါပေတဲ့ဟာပါပဲအဲ့တော့အဲ့လိုမျိုးလို့ဒါကျုပ်တို့ဖះမပွင့်ငယ်ဟိုးရှေးပွေတဏီကလေးကအဲ့ဒါကြီးရှိခဲ့တာအကျုပ်တို့ဖះနေပြီးတော့ပြင်းကြမှာဖြစ်တာမဟုတ်ဘူးခရိယာဖះတို့မွတ်စလင်ဖះတို့ဟိန္ဒူဖះတို့မရှိခဲ့ဟိုးရှေးပွေတဏီကလေးကဒီအုပ်ချုပ်ရေးသဘာဝတွေဆိုရှိခဲ့တာဒီအုပ်ချုပ်ရေးသဘာဝတွေကဘယ်သူကခံတာလဲလို့မေးဒီအဖွဲ့ကခံတာဒီအဖွဲ့ကဘယ်သူကခံတာလဲဆိုကိုကအဲ့ဒီအဖွဲ့ပါဝင်ရတာကဲမင်းပါဝင်မလားမင်းဟိုမကောင်းတာကိုပခန်းနိုင်တာလှုပ်လို့ရှိရဲ့မင်းအနေပြီးတော့ပခံနိုင်ဘူးဆိုရင်ပြန်ပြန်ပြီးတော့ထိုးပဲကြိတ်ပဲလို့ပါလို့ပြန်ပြီးထိုးပဲကြိတ်ပဲဆိုသူကလည်းပြန်ထိုးကြိတ်ပါပေါ့လို့သူကလည်းပြန်ထိုးကြိတ်ပြီလို့ဆိုတဲ့အခါကျတော့ကိုကနိုင်သွားတော့မှလည်းဟောသူကရှုံးခါရတဲ့အတွက်နောက်အုပ်စုဖွဲ့ပါအုပ်စုဖွဲ့ပြီးကိုတိုက်ခိုက်ပါလို့အဲ့တော့မပြီးဘူးလို့ပြောတော့ပါလို့အဲ့တော့အဲ့လိုမျိုးလို့လို့ပါမဟုတ်ဘူးပေါ့ကြည့်သလိုဆိုရင်ဘာလို့ပါလဲငါတို့အဖွဲ့စည်းကတရားစီရင်ပဲလို့အဲ့လိုက်ကျုပ်ကတော့သူလှုပ်တာသူကျုပ်ကိုပခံကြောက်လှုပ်တဲ့ဟာကိုကျုပ်ကပြမလှုပ်ဘူးအဲ့ဒါဆရာတို့သာလဲရှင်းလင်းပေးပါဆို
လုံးလိုက်ရသူတို့ကနေပြီးတော့ပြစည်းစည်းကြည့်ပါပေါ့စည်းစည်းကြည့်ပြီးတော့အဲ့လိုမျိုးလို့စည်းစည်းကြည့်တာဟုတ်တယ်လို့ပြောလို့ရှိရင်ပြစ်ပေးပါပေါ့ဓာတုကြီးကပဲပြည်သူကိုပြစ်ပေးပါပေါ့အဲ့လိုပြစ်ပေးပြီလို့ဆိုရင်တော့ဘာလို့ကပြစ်ပေးတယ်ဆိုတာလောကထဲကနေသူ့ကိုဖယ်ပေးရတာခဏဖယ်ပေးရတာတလားလောက်ကျူးလို့တာစေတလားလောက်ဖယ်ပေးနှစ်လားလောက်ကျူးတော့နှစ်လားလောက်ဖယ်ပေးအဲဒီနှစ်စာလောက်ကျူးလို့တာဆိုဒီနှစ်စာလောက်အထိသူ့ဖယ်ပေးအဲဆယ်နှစ်စာလောက်ကျူးလို့ဆယ်နှစ်စာလောက်အထိဖယ်ပေးတသက်လုံးကိုဒီသွားတော့ဖြစ်လူလောကတည်းပြန်စပ်ခွေရတော့ဖြစ်နိုင်တော့ဘူးဆိုရင်ဒီလိုတော့သေးတာပဲပေးလိုက်တော့ရှေးခါရှင်ပြင်းနေဆိုသေးတာပေးကြတာပဲလို့ပြောကြတော့ဗောနော်အဲ့တော့ပြောမဆိုရင်သူတို့ဘာသာရေးမပေါ်ခေကြတဲ့အဒီစနစ်ဟာရှိပြီးသားရှိပြီးသားဖြစ်တာသူတို့ဘာသာရေးမပေါ်ခေကြတဲ့လူအဖွဲ့စည်းရဲ့ရှိပြီးသားအဲ့လူဖွဲ့စည်းကိုဘယ်သူကဖွဲ့တာလဲဆိုတော့ဘယ်မှဖွဲ့တာမဟုတ်ဘူးကျွန်တော်လဲသူကလှုပ်တာကိုမခံနိုင်ဘူးတခါသူကလည်းပဲကျွန်တော်လှုပ်တာကိုမခံနိုင်ဘူးအဲ့လိုဆိုတော့မခံနိုင်လို့သူကကြုတ်ပြန်လှုပ်ရင်ကျိုးကလည်းသူ့ပြန်လှုပ်ပါအဲ့လိုဆိုတော့လည်းပဲပိုးပို့ပြီးတခါလာတယောက်တယောက်မတည့်မပြတ်တာကြီးရတားရှည်သွားပါပေါ့အဲ့လိုမျိုးလူတားရှည်သွားရဲ့လူလောကကြီးကဘယ်လိုမှမတိုးတက်နိုင်ပဲဖြစ်ပြီးတဖြည်းတဖြည်းသို့သို့တော့မှာပေါ့လို့ဟောလို့ဖြစ်မှာပေါ့အဲ့တော့အဲ့လိုမဆိုးရအောင်လက်ဆိုလို့ရှိရင်ကျွန်တော်တို့ဟာကိုယ့်ကိုသူများမခံကြည်စရာလှုပ်လဲကိုယ်ကတော့ပြန်မလှုပ်တဲ့တိုင်လိုက်ခါတယ်အဲ့သူ့ကိုကိုယ်ကနေပြီးတော့မခံနိုင်အောင်ကိုယ်ကနေပြီးတော့မခံကြည်စရာဖြစ်တဲ့အပြောတို့အပြုတို့အတေတို့တခုကိုကိုယ်ကနေလှုပ်တယ်ဆိုရင်အဲ့သူကလည်းပြန်မလှုပ်တဲ့သူကလည်းတိုင်လိုက်တိုင်လိုက်ပြီးဆိုရင်တော့ဒိုင်ပေါ့တော့သွားတော့တခါလဲအဲ့တန်လိုက်တဲ့သူတွေရှာဒီသူတွေကဘယ်လိုဖြစ်တာလဲဟုတ်တယ်ဘယ်လိုကျူးလွတ်တာလဲအဲအဲ့လိုကျူးလွတ်တာဂျိတာလောက်ပေးရပြန်ဆိုဂျိတာပေးထောက်တံပေးရပြန်ဆိုထောက်တံပေးသေတံပေးရပြန်ဆိုသေတံပေးအဲ့လိုနဲ့သွားနေပြီးတော့လူလောကကိုစီရင်ပြီးတော့လှုပ်တာဒါရှိတဲ့ဟိုးရှိပထမအနှစ်တထောင်အနှစ်တထောင်တို့ဘာလို့ဆိုတာလဲရှိခဲ့တာလို့ပြောကြတယ်ကျုပ်တို့ဘုရားပွင့်တာအတိတ်ကလေး1900ကျော်ကျော်လေးလောက်ရှိသေးတာခရီးယာဘုရားဘုရားဟိန္ဒူဘုရားပွင့်တာလည်းပဲအနည်းကလေး4-5000ထဲမှာပို့သေးဘူး4-5000မတိုက်ခင်ဟိုးရှေးပွင့်တနေကြရလူဖွဲ့ပြည့်ရှိပြီလားဘာလို့ဖွဲ့ပြည့်ဆိုတော့ကျွန်တော်လည်းမခံနိုင်ဘူးသူကလည်းသူ့ကိုအဲ့လိုလုပ်မခံနိုင်ဘူးဘယ်သူမှမခံနိုင်တာဆိုအဲ့လူမခံနိုင်တာဆိုဒါလူတိုင်းမခံနိုင်တာသူ့ကိုသာမခံခံစားရတဲ့ခုအဲဟိုရပြောင်းလို့လို့ရှင်သူမခံနိုင်ဘူးမခံနိုင်ရင်ရံဖြစ်တော့တာအဲ့လိုရံဖြစ်ပြီဆိုရင်တော့တခါဒီမိသားစုလေးကပိုးပို့ပြီးပြက်သွားပြီးတော့ဘလို့ပဲစီဝါရေးလဲအောက်ပြောင်းပဲဖြစ်ထွန်းအဲ့လိုပဲအလုပ်လည်းပဲချော့မောပြီးတခါလာဒါမဖြစ်ထွန်းအဲ့လိုမဖြစ်ထွန်းတာဘာဖြစ်လို့လဲဆိုတော့သူရဲ့စိတ်ဓာတ်ပိတ်ဆဲရပဲအဲ့ဒါလေးတွေကိုတင်းတဲ့ဟိုချီကျူးတဲ့သဘောပြောလို့ပါမှတ်ပါနဲ့ဟာမောင်ဘယ်လိုလဲယောမာလေဟမ်ဘောရမြေသူမြန်မာတွေဘတ်တွေပြောတယ်သူသူမီးလေးဟိုရဗီရရှာကိုထည့်လိုက်တာအင်္ဂလိပ်ကိုစာသင်ဖို့ထည့်လိုက်တာပေါ့စာသင်ဖို့ထည့်လိုက်တဲ့ခါကျကိုရောက်တဲ့ခါကျသူ့နဲ့အဖော်လည်းဖြစ်တဲ့သူကတော့ဘာစတာဘွဲယူပါဘာစတာဘွဲယူမဲ့သူကအဲ့ဘာစတာဘွဲလက်ပတ်ဘာစတာဘွဲပေးတဲ့သူတွေကိုပေးတိုင်ဖို့ပတ်စံအတွက်သူအလုံးလောက်ပါအဲ့လိုဆိုတော့လှုပ်ရှားမယ်ဆိုတော့ရှားလိုက်တာပေါ့လှုပ်ရှားတော့ရှားလိုက်တာလို့ရောသွားရှားတော့သူတို့တစ်ယောက်ကလည်းအရွယ်ကတော့ခတ်တူတူလိုလိုဖြစ်နေမှာပေါ့နော်အသက်ကတော့ကွာတာပေါ့အဲ့လိုဆိုတော့သူတို့နှစ်ယောက်ရှားတာလားလို့မေးတယ်တကယ်ကတော့သူကအဖော်လိုက်သွားတာပါလှုပ်ရှားတဲ့လူတွေခေါ်လိုက်တာသူတို့နှစ်ယောက်လုံးပါလားအယောက်လို့ခွေရအတွက်လျှောက်တာလားလို့ပြီးတော့တကယ်လို့လောရလို့ရှင်နှစ်ယောက်လုံးပါပါလို့အဲခုနကဘတ်တွေသမီးကပြောလိုက်တာလေဗျာဘတ်တွေသမီးကပြောလိုက်တဲ့ခါကျတော့အေးအဲ့လိုဆိုရင်သမီးတို့ကခတ်မယ်လောကခတ်မယ်ဆိုတော့လောက်ခတ်လိုက်တာလေဗျာသူအဖြစ်အဲ့ဒီကိုပညာတင်တာတလားနှစ်လားလောက်တွေရှိအောင်ပါအဲ့ဒါကိုတခါရဲသွားနေပြီးတော့အဲ့မှာအလုံးလုံးပြီလုံးလုံးတဲ့အခါမှာလဲတော်တော်ပြီးပြီလို့တယ်တော်တော်ချိုးချိုးပိမ့်ပိမ့်ပြောတယ်အဲသူ့အဖေကပြောတယ်လို့ပေါ့နော်အဲသူ့အဖေကလည်းကျွတ်တို့တင်ကြားချက်အတိုင်းအဲစကားပြောတဲ့အခါမှာပြီးပြီလဲလဲပြောတယ်ပေါ့နော်အ
အဲ့လိုပြောတဲ့အတိုင်းသူလည်းပြပြလေလေပြောဆိုတော့သူ့ဆိုရင်သဘောကျလိုက်တာလေလေအလုတ်ကနေပြီးတော့တူတူပြီးတော့တော့ဗျနေရာပေးပေးသွားတယ်ပုစံလေးကိုအပြားကြီးရတာလို့ပြောတယ်ဗျာသူတို့ကြောက်တက်လို့ကုန်တာတဲ့ကိုမတဲဘူးတော့ပုစံလေးရတယ်လို့ပြောကြပါဆိုကြောက်တက်ရဲ့အလုတ်လုတာသူတို့ကြောက်တက်သွားတာပါသွားတာကြောက်တက်သွားတဲ့အတိုင်းကြောင်းလဲတက်ရတယ်ဟောအလုတ်လဲလုတ်ရတယ်တစ်ပတ်ပါ၄ရက်လောက်လုတ်ရတယ်ထင်တယ်အဲအဲ့လောက်လိုရတဲ့အခါကျတော့တခါတခါလဲ၃ရက်လောက်ပဲလိုရတော့တာတော့ဖြစ်တာပေါ့တော့ဟုတ်ဗျာတခါလဲကိုပက်ဆက်ကိုမကုန်တော့ဘူးလို့ပြောကြမကုန်ဘူးဒီပကောင်နဲ့ပက်ဆက်တွေထောတောင်ထောလာအောင်ပါလို့ပြောရမှာပေါ့တော့အဲ့ဒါဘာဖြစ်လို့လဲမင်းလူအဖြစ်ပြေလို့လူအဖြစ်မပြေမရဘူးအဲဒုတိဒုသအနေထားမျိုးမျက်နှာလည်းပဲဟိုသတိသတ္တအနေထားမျိုးမရဘူးတကယ်ကိုလူတွေကိုပြည့်ပြည့်လဲလဲတိုးတဲ့သူဟာတကယ်ကိုကိုခင်မင်းနေတဲ့သူတွေပေါ့ကြတာပြောလို့လို့ပုံတတာမျိုးလို့ရှိရပါလူကမတူဆက်ရဘူးလူဟာလူအဖွဲ့စည်းပီးသားတဲ့သူတယောက်ဆိုလို့ရှိရင်ဘယ်တော့မှလူတွေပေါ်ပါမတူဆက်ပါတဲ့မျက်နှာလည်းမတူဆက်ပါတဲ့အပြောလည်းမတူဆက်ပါတဲ့အဲအပြုမှုလည်းပဲမတူဆက်ပါတဲ့အဲ့လိုမတူဆက်လို့ရှိရင်ကိုရှုပ်သွားမှာပေါ့ခင်ဗျာအဲလူတူဆက်တာဟာသူမသိလို့တူဆက်တာမှန်တာတော့ငါမှန်တယ်အဲ့လိုထင်တယ်ဆိုလို့ရှိရင်သူ့ရဲ့သူမသိတဲ့ဟာကတင်းနဲ့လွန်သွားပြီလို့ဆိုတဲ့အခါကျတော့အဲ့ဒီဟာကိုခုလည်းမသိသေးတော့ပဲလားအရင်ကလိုပဲမသိနေတာလားလို့ဆိုတာသိအောင်တင်းသေးလို့ပြေးပြန်ကြည့်လိုက်တဲ့အခါမှာပေါ်ဘူးသူသိတယ်ဆိုတဲ့အကြောင်းသူပြောပြီးဆိုရင်ကြမ်းရှင်းရှင်းခိုင်းအဘိသိတာဘယ်လိုဖြစ်လို့လဲငါသိတာအဘဲဟောတခါတူဆက်နေတယ်အဲ့ဒါစကားချင်းစကားအေးသေးသေးနှစ်ယောက်ပြောနိုင်တဲ့အချိန်လေးလောက်ကိုပဲငန့်ပြီးကလာအဲ့လိုရောက်ရင်တော့အဲ့လိုမျိုးလိုဖြစ်တဲ့အဖြစ်ကိုကိုကတည်းကသူပြောရတာပေါ့ကိုယ်ဝင်စီတော့သူကလည်းပြောနိုင်တယ်ကိုကလည်းပြောနိုင်တယ်ဆိုတော့အမှန်ကတော့ရောက်တော့မှာပေါ့သူကလည်းရွှေ့ပါပဲကိုကလည်းကိုကတည်းပြီးတော့ရွှေ့တယ်ရင်ရွှေ့ရပါပဲအဲ့လိုဆိုတဲ့အခါကျလူတွေပြေးလေတာပေါ့လို့သူပြောပါပေါ့နော်တကယ်တော့ဦးလေးအောင်တို့လည်းကိုအသက်ဘယ်လောက်ဖြစ်သွားပြီလို့အားတယ်ပဲကဲ60ပြည့်ဝတနည်းလို့ရတယ်နော်ဟုတ်နော်ကဲ60ဆိုတာကတော့ခင်ဗျာလူအိုဖြစ်ပြီဗျာနော်ဘာတူတူကဘာလို့လဲဦးက60ကဲခင်ဗျားတို့တရားလို့60ကိုပြောဟုတ်တယ်အဲ60ဆိုတာအခုခင်ဗျားဖြစ်အလုတ်ကတော့ဘာနားတော့လို့ပြောဟောနော်မှန်ပါဗျာခင်ဗျားတို့လှုပ်ထားခဲ့ဘူးတဲ့ဟာရဲ့တချီတလျားကြာပြစ်တာတွေရောဗာမိပြီးကလားဘုရားတို့အတည်တော့ပါဖြစ်တဲ့အတွက်ဘုရားတို့အလုံးမလုံးဖဲနဲ့ကျွန်တော်တို့ကြွေးထားပဲဆိုတော့ပြင်ဆင်ပေးထားတော့ဗောလားဟုတ်ပါဘူးဒါကြတော့လာကအလုံးလုံးတုံးကလောက်တော့လဲအပြည့်တော့ပေးတာမဟုတ်ဘူးဗောဗျာဒါပေမဲ့အဲ့လိုကလုတ်ခဲ့တာဒီအနေထားအရာဘုရားတို့ကိုဒီတိုင်းအတိုင်းပြင်ဆင်ပေးထား80တိောက်နေလဲဒီတိုင်းတိုင်းစားတော့80နေရရင်လဲစားတော့တကယ်တော့ရှေးခါတော့အသက်ကလည်း60လောက်ဆိုနေရတာတူတယ်ဗျာတော့အဲ့လိုဆိုတော့အလုပ်မလုပ်စေတော့ပဲတကယ်သူတို့တည်တော့ပါပဲသူကတည်ပြီးတော့ဒါကလည်းငါကြွေးထားပါပေါ့ဆိုပြီးတော့ဒါတို့ကဆိုပြီးသူကပါပဲဗျာတော့ဟုတ်ပါအဲ့လိုပေါ့ဘုရားသခင်ကခု60တာရောက်နေကြပြီနော်60တာရောက်နေကြပြီဆိုရင်ဦးလာကြပြီလို့ပြောကြတယ်နော်မှန်ပါဘူးကုသဖေတော့ဘယ်တော့ရှိဘူးလဲမသိဘူးနော်62ဟောကုသတော့62တောက်ရှိပြီလူစီတော့ဦးသွားပြီဆိုတော့နေတော့ကားထားလိုက်ပါနားလိုက်နားတော့ပေါ့နော်ကျုပ်တို့ဆိုလည်းပဲအဲ့ဒီတိုင်းပဲဘယ်ဘာမှမဖြစ်သေးတယ်လို့လို့တော့ရှိတယ်ဒါပဲတကယ်အေးရထားပြီးသွားလိုက်တယ်ဆေလူကခိုင်းရိတ်တရထိုးရလို့ဖြစ်ချင်တာတော့ဒီချင်လက်ချပဲဒီချပဲဒီချပဲလို့ပေါ့ဒီဘက်လည်းချချရတာပဲဒီဘက်လည်းချချရတာအကြောက်တည်းတယ်ချသွားတာဩဒါကတော့ဦးတာဦးလို့အဲ့လိုကြည့်ရတယ်ပေါ့နော်။ဘယ်လိုလဲဖြစ်မှာ ਉਹ ရာတော့ပေါ့နော်။ဟုတ်ပါ။အဲ့လိုဆိုတဲ့အခါကျတော့ဘယ်အဲ့လိုဖြစ်ပါကြီးကိုကြည့်ပြီးကလာ။အဲ့ကတော့အပြေလှုပ်ရှားနိုင်တယ်ပါလဲမဟုတ်ဘူး။လှုပ်တဲ့အခါမှာအစစ်သစ်တော့အကုန်လုံးလောရတဲ့လူနဲ့အစစ်ပြောင်းနေပါလို့ပြောမှာပေါ့နော်။ဥပမာလူကဗျာအခုချန်နေမှာနေနေတယ်။ချန်တဲ့လူနဲ့အစစ်မပြေဘူး။ဟုတ်နော်။ဘာလို့အစစ်မပြေတာလို့ဆိုရင်တော့သူတို့ဆိုးလို့ဖြစ်မပြေတာလို့တော့ခင်ဗျားပြောပါပေါ့နော်ခင်ဗျားမဆိုးရင်သူတို့ဆိုးလို့ပြရအောင်ဟုတ်နော်အဲသူတို့ဆိုးလို့ပြရဘူးလို့ဆိုတာခင်ဗျားကိုဆရာလို့ပဲခေါ်ပြီးတော့ပဲနေရပါပဲဗျာနော်ကို
ัวหนีปีติกาล่ะกูไอ้ตรุซูเรตาโอ้ขันรู้ไม่อยากขันรู้ไม่อยากได้ขาจ้ะเหรอขะยะดาบ่รู้ผิดตาบ่เนาะแล้วชาวเวไล่ดาดูแต่ล่ะสู้บ่ดูแต่กูรู้บอกมาเนาะอะเอ้อะบาเวลุบ่ดูแต่ล่ะสิเนาะชาวเวไล่ได้สู้อี้นี่ก็ไปเลยล่ะบ่เนาะอี้นี่นี่ไปไล่บ่เนาะขะยะก็บ่ดูแต่กูบ่รู้บ่ดูแต่ล่ะสู้กูหลูรู้บ่ดูแต่ล่ะหอบเนาะเอ้อรู้ชื่อเลยรู้บอกมาเนี่ยเนาะสู้รู้ล่ะก็เออพุ่งเจอเลยงั้นรู้ลูเลยรู้เบี้ยวแบบนี้อารมณ์บาลูลูเล่ยลูไม่รู้เช่นกันหรอกพี่ที่ดีพี่เลยพี่ก็แล้วคิดมีพี่ก็หนีจากเจ้าก็รู้กูว่าหนีท่าแบบที่ดับหัวละยารู้เย่ปกติเงี้ยหนีท่าวันนี้ดับกูรู้เบี้ยวแบบนั้นเออลูสุดเลยขยันเอาตัวเดียวหัวว่าอุ้ยเรื่องมันหัวเบาเด็กรู้พี่อะพารู้ว่าลูดูสุดเลยเด็กได้สุดแล้วทีนี้ยาวเด็กพี่ทีนี้ยาววิ่งเนาะแต่เนี่ยบางวันดีลาไปสิถ้าว่าไปชุบวันที่เส้นลาญาติเขาเนี่ยก็เจ้าดีเนี่ยเส้นลาญาติลาเนี่ยละคนนั้นสุขารีสุนิตาดีเลยยี่ยี่บ่เนาะแต่ยารู้เลยลาเนี่ยละไปสิแต่เวลาทีนี้เนี่ยสติเราบ่เนาะเออแล้วเลยเส้นมาเบียดยาอีบ่เนาะทีนี้ไปเรื่อยเส้นเบียดเนี่ยละเลยสิว่าจุดว่าเอซีซีเนี่ยปีเลยปีเนี่ยละเสียจ้าละก็ปีเลยละก็รู้ถือว่าเบียดมาบ่เนาะไอ้เราสรุปแล้วเพี้ยเดี๋ยวเราตะเกียกกูว่าปีเลยเอาเนี่ยป่ะขะยะเนี่ยขะยะเนี่ยนี่เนี่ยป่าวเนี่ยปีเลยเนี่ยอ๋อป่ะขะยะเนี่ยแหละขะยะอยากจะได้ป่าวเนี่ยปีเลยเนี่ยอ๋อป่ะขะยะมีป่าเลยเว้ยขะยะตาตุบีเนี่ยปีเลยเนี่ยอ๋อป่ะตาตุบีนี่เนี่ยแหละตะเกียกกูปีเลยพี่แล้วตรุอ่ะกูตินท่าอะไรตัวนี้กูตินท่าอะไรตัวนี้สกอปีเลยอ่ะดิตรุปีเลยอ่ะตับသူတို့ဖေးပေါ်မှာလည်းပြေးလဲပါပဲသူတို့အဖေးပေါ်မှာလည်းပြေးလဲပါပဲသူတို့ညီမတစ်ဖေးပေါ်မှာလည်းပြေးလဲပါပဲသူတို့ရဲ့မိတ်ဆွေတင်သားတွေပေါ်မှာလည်းပြေးလဲပါပဲပြေးလဲအောင်ပေါင်းရင်ပြေးလဲပါလို့ပြောပြောမှာပေါ့နော်အဲ့ဒါကိုအဲခပြန်းဆွေခမားနေပွားလာပြီးတော့ရုပ်စီရောက်လာတဲ့လူတွေဆိုသူရဲ့ဥက္ကပေါတန်းနဲ့ဒါခမားတို့ကနေရောက်လာတာနော်ဟုတ်ပါဘူးဟောတော်လားခမားလားခမားတဲ့ပေါ်တော့တဲ့ပေါ်သူကစလိုက်တယ်ဟုတ်ပြီတိတိတော့စအဲခမားစရတာแกตู่ยောက်ล่ะตู่ปีเลยออกบ้องน่ะตาตี้นี่อกปีเลยเนี่ยออกบ้องน่ะเนาะอกปีเลยเนี่ยออกบ้องได้คาจ้ะตาตี้นี่อกปีเลยอ่ะเนี่ยล่ะอกปีเลยเอาซะไว้บล็อกเนี่ยเนี่ยตรุต้วยตัวจ๋าเลยรู้สิไปชื่อได้หมีเนี่ยไอ้เนี่ยยောက်บลูชื่อได้ไอ้เนี่ยหมีเนี่ยแหละยောက်แล้วชื่อไอ้ไอ้นี่แหละโถผีด้วยไอ้นี่แหละมาตัวหนีไปคาล่ะแกตกแต่4ดอก5ดอกแล้วชื่อได้ที่ท่องတထကမင်းယူတထကငါယူတထကဘသူယူပေါ့ဗျာသူမိသားစုကြီးစုနေအောင်စုနေရှင်းကြတာနော်သမီးငယ်ဖြစ်တဲ့မိုးရားဆရာလားသူတို့လည်းသားပြီးမရဘူးဘုရင်ဆိုလည်းသားလေးသားသမီးလေးတယောက်ရတာတည်သွားပြီစိတ်စိတ်ဆိုတာလည်းပေါ့နော်အဲအခုဘုရင်ဆိုလို့ရှိရင်သူတဲ့ညွညွသားအဲညွညွသားဆိုတော့နှစ်ယောက်ရတယ်အဲ့လိုပဲသူလည်းပဲသွားလေးနေသူတော့နည်းနည်းတော့အဆင်ပြေနေတာပေါ့နော်ဒါလည်းပဲသူလည်းသိမဟုတ်အဲ့တော့သူ့မိသားစုတွေကတူးနဲ့တူးဟာနီးနီးနေလို့ရှိရဲ့ဘု து ဘာရီပြက်သွားသွားကုညီလို့လွယ်တယ်ငါပြက်သွားလည်းမင်းတို့ကုညီလို့ရမင်းတို့ပြက်သွားလည်းငါကုညီလို့ရတယ်တိမ်ထဲကိုတိုက်ထဲပေါ်တော့အဲ့လိုနေကြပဲတော့ဟာမင်းတို့စေကူးလေးကလည်းဘယ်လောက်ချောတယ်လဲလို့တော့ဒါဘု து ရဲ့စေကူးဆိုဘုရားရဲ့စေကူးဖြစ်တော့ပါအဲ့ဒါလေဘလို့မပြောဆိုတိုက်တဲ့တာတဲ့ကောင်းကန်းနေရတာဆိုတဲ့ခါကျတော့လည်းပဲကြိုက်ကြပါမဟုတ်လား။ဟိုရွာရဲ့အစောမှာသွားပြီးနေရတယ်ဆိုတော့လည်းဘယ်သိဟုတ်ပါမလဲပေါ့နော်။ကိုယောက်ျားလည်းကိုတဲ့အတူပဲကိုသားသမီးလည်းကိုတဲ့အတူပဲနေပါပဲလေ။ဒီထဲတော့ကိုယ့်ဖေကိုမျိုးတွေကလည်းတခါတည်းကူညီပြီးနေပါပဲ။သူတို့လည်းကိုကနေပြောကူကြရလည်းဘာမှမခက်တာလေဆိုတော့ကဲအဲ့လိုများတော့သိကူးတဲ့ဗျာ။ဖြစ်တော့ပါအဲ့ဒါလည်းအဲ့သိကူးကလည်းအော်အဲ့လိုဆိုတဲ့အခါကျတော့အဲ့ဒါဘယ်ကနေလာတော့ဆိုတော့ဥက္ကပေါတန်းကနေလာတာဥက္ကပေါတန်းဘယ်ကနေလာလဲဆိုတော့ခင်ဗျားတို့ကြီးကလာတာဟုတ်နော်ဥက္ကပေါတန်းဆိုတာတကယ်တိုက်ဆိုတော့သူဟာဗဒရာပါဆိုတော့တကယ်ပါတီပါအလုပ်လုပ်ခဲ့တဲ့လူကြီးပဲဟောပါတီပြတ်သွားတဲ့ခါကျသူ့ရောပြန်ရောက်သူ့ရောပြန်ရောက်ဘာမှလုပ်ကြိုင်ပစားတာဘွဲကားရဲယူတန်းတို့ဆိုလို့ရှိရင်ကားရဲ့ဈေးလေးခေါင်းကိုဈေးပန်းလေးခေါင်းကိုတင်ပြီးရောက်ပြီးတော့ကြွေးရ
အငငပြပြနေရတာပဲအဲ့လိုငငပြပြနေရရင်ကနေပြီးတော့တပီးနှစ်ယောက်ရန်ကုန်မှာသွားပြီးအလုပ်လုပ်ပေါ်ပုံလေးဒါထုတ်တာပေါ့ဗျာအဲ့လိုပဲလုပ်လုံးဝကပိလေးနဲ့ထမင်းလေးနဲ့ပဲစားရတာလို့ပြောဘာမှရှိဘူးလေကအဲ့ဘာအနေကြားလာတဲ့ခါကျဟိုလွှဲလုံးလိုက်ဒီလွှဲလုံးလိုက်တဲ့ဟိုစိတ်စရာပဲရောက်သွားတယ်ဆိုတော့ဟိုလေဂျူဂျူသားကတော့တရုတ်တစ်ခုပါသွားပြီးတော့ဒါတော့လောက်ရတာတော့ဘုံပေါ်လေးဘာခေါ်လဲဟမ်အမေတွေပါနေစောင့်ရှောက်ရတဲ့သူပေါ့နော်အဲကိုဖြစ်တာလုံးဝတခါတည်းသူတို့လုံးတဲ့ဟာလုံးဝအောက်ပြတာသူတို့လုံးတယ်ဟောသိသိရတော့ဘာလုံးလို့ဆိုအဲ့လိုဟိုပြောင်းတည်ပြောင်းတယ်သူကဒေတာမလုံးနေတော့ဒါလုံးတော့ဒါမလုံးနေတော့ဒီဟာရတိုးလို့တော့အော်ဒါဆိုရင်ဈေးရောက်တော့ဆိုရင်ဈေးရောက်ရတာပေါ့လားဈေးရောက်တယ်လည်းအောက်ပြတာပဲသူဈေးပြောင်းကျင်ဘူးပတ်တယ်ရတော့အလိုလိုလုံးတဲ့ဟာပဲဖတက်သေးချွတ်ချုပ်တယ်ဖတက်သေးချွတ်ပဲချုပ်ချင်တယ်ဗျအစားတော့သူကအဲအဲ့လိုပဲတော့အဲ့လိုတရဝဟုတ်ပါဘူးဗျာတိပိတိဆိုင်ရတယ်ဆောက်ရှောက်ရတယ်ဥည်ပေါ်တော့အဲ့ဒါကိုလုံးတယ်အဲ့ဒါလုံးတာပဲဒါဆိုလိုတာကတော့လုံးတာတိုင်းသူအောင်ပြတယ်ဟုတ်တော့လုံးတာတိုင်းသူအောင်ပြတယ်ဆိုတော့ဘာဖြစ်လို့လဲဆိုရင်စိတ်ပါလက်ပါသူလုံးတာအတုတက်ကလေးတွေသူလုံးတာပေါ့ဘူးအဲ့ဒါဘယ်သူအတည်တည်တာတော့ပဲဒါသူ့ဖေတည်လာလို့ဒီလိုပြောတာပေါ့တော့သူ့ဖေကျုံတားရောက်လာဘာလို့ရှိ ው ရောက်တည်တာပဲတော့မှန်ပါသူ့တဲလေးရဆိုရင်သူ့တေဟုတ်အိမ်တော့ပဲရှိတာမြေပြေကသူ့ပြေလေးရလေသူ့ပြေလူလေးကသူ့တဲဆောက်ဖို့ရအိမ်တော့ပဲရှိတာပေါ့လားအဲ့ဒါလေးရတည်ပြီးတော့အဲသူ့အလုံးလူချင်တယ်ဆက်ကကြကုသရဲ့အပအေးပါသွားပြီလို့လဲကုသရဲ့အပလည်းတူဆက်ဆက်ဟုတ်တော့ဘယ်တရဝနဲ့မှမတည်ဘူးလေသူရပါတယ်ဘလေးသူကြတော့တခါတဲ့လိုက်တာလေဗျာကားတွေပါလေဆေးခိုင်းတာပေါ့နော်ဘတော်ကဝှောက်ရတယ်ဗျာအပြဲတော့စောက်နေရတာပေါ့ပဲလှုပ်ထွက်တဲ့လူတို့အလုပ်ဝင်တဲ့သူတို့ကသူစောက်ရတာပေါ့လားအဲ့လိုဆိုတဲ့အခါကျအလုပ်ဝင်နေတဲ့ဆေးကားဆေးခိုင်းတာတော့ဆိုရှင်ဟိုဥက္ကဘောသားလည်းကားလည်းဆေးခိုင်းတာပဲကားဆေးခိုင်းဟာကျွန်တော်ကစောက်ပဲလှုပ်ပဲဗျာကားဆေးတော့မခိုင်းပါနဲ့တော့ခိုင်းတော့ဘူးလေသူလည်းသူကြတော့ပေါ့ဗျာတော့အဲ့လိုတော့သူ့မိတိတဲ့အလုပ်တစ်ခုတစ်ခါရပြန်ရောဟောကားလုပ်ခန်းတစ်ခုပေါ့ကားလုပ်ခန်းတစ်ခုရတော့လုပ်မလုပ်ချင်ပါဗလားသူကတကယ်ဆိုတော့လည်းပဲသူကငါလုပ်ခဲ့ဘူးရဲ့လူမဟုတ်ဘူးဆိုတော့ငါလုပ်ဟာမျိုးတော့မလုပ်ချင်လောက်ဘူးဆိုဘေးကြီးရဲ့အလုပ်မပေါ်ဖျားတယ်သူအေးလုပ်မပေါ်ဖျားဆိုတော့အဲ့လူနဲ့စပ်ပေးလိုက်တယ်ဟုတ်သူအဲ့ဒါတည်းအောင်ပြေးသွားတာလို့ပြောမှာဗျာနော်အဲ့ဒါတည်းအောင်ပြေးသွားတာဗျာရာမန္တလေးကကုသဝင်းအဲမန္တလေးကကုသဝင်းဆောင်တပည့်အမွေတွေရောက်ကြတာဒီလဲတေချာပြီကိုတော့လေအဲ့တော့သူတို့ကတော့သူအဲ့ဒီအလုပ်တွေတစ်ခုမပြရခင်တော့သူဒီပါဟိချက်ရောက်ပါတဲ့ဟင်းကလည်းပဲဘာလဲဘေကလာဟိချက်ရောက်ပါတဲ့ဘေကလာဟိကဘာမကုန်ဘူးတဲ့ဘာလို့ဆိုတော့ခရီးသီးတွေသူများပြစ်တဲ့ဟာတွေဟိရတွေသူများပြစ်တဲ့ဟာတွေကိုယူဝယ်လိုက်တယ်ဈေးရကြီးတာပေါ့ဘူးတွေဗျာပြောလေတော့လေချက်တတ်တယ်တဲ့တော့သူအဲ့ဒါပဲရောက်တယ်ဆိုပဲလူတွေလည်းဝင်ကြပါတဲ့အဲ့တော့လူတွေလည်းဆေးရကြတာဆိုတဲ့ခါကျတော့ဒီဟိလို့ပါတော့ကောင်းကောင်းနေချက်စားတိုက်တာမရှိကြဘူးလေအဲ့လိုဆိုတော့အလုကပြလာပြီဆိုရင်ဒီဘက်ကလာဟင်လေးကိုဝယ်ပြီးတော့ဒါသူစားကြပါဘောထပင်းလေးချက်ပြီးတော့ဘောတော့အဲ့လိုကိုသူဆိုစိတ်ကူးတယ်ဗျာတော့အဲ့လုံးပါပဲသူဘာလုံးဝမရဘူးကျွတ်တော့တယ်ဘာလုံးပါသူစပ်မပေးတတ်ဘူးဆိုရင်လုံးပါပဲသူကအဲ့လိုတဲ့သူလည်းပဲအဲသူမိမရောက်တာဆိုစကားပတိလောက်ရောက်ရတယ်စကားပတိဈေးဆဲဈေးပဲဗျာတော့ကိုယ်အဲ့ဒါရောက်တယ်ရပါပဲအဲတကယ်ဖြစ်တာပဲပြောကြလို့ဘသူဖြစ်ဖြစ်အလုရှိတယ်အောင်ပြောတယ်ခိုင်းတယ်ဗျာဘသူဖြစ်ဖြစ်အလုရှိတယ်အောင်ခိုင်းတဲ့အခါပါတော့အဲသူ့ရဲ့တပီအခုဘဟုရတဲ့သားလေးကတော့ကြောက်တယ်ရတာပေါ့နော်ဝေရတဲ့သားလေးကတော့ကြောက်တယ်ဂျာတဲ့သူတွေအခုလုရှိတယ်ဘုံလုံးလို့ခိုင်းတယ်သူမိမလည်းလှုပ်တယ်။တော့သူလည်းလှုပ်လို့တယ်။ကဲဒီလိုဆွဲတဲ့ခါကျလှုပ်ကိုယ်စီတွေဖြစ်လာတဲ့ခါကျပိုက်ဆံလည်းပဲအလကားအဖြုတ်ခိုင်းဘူး။အလကားဖြုတ်ခိုင်းတဲ့ခါကျပိုက်ဆံလေးတွေသူ့ပြီသူ့ပြီသူ့ပြီဟာ။အဲတကယ်ကြတော့သူတို့လည်းပဲပြောမစင်တော့လူစင်ပြီးမှီးလာတယ်လို့ဒီလိုပြောရတာမဟုတ်လားဗျာ။တကယ်လို့တယောက်တည်းတယောက်ဟာစိတ်တူစိတ်ကောက်တွေဖြစ်ကြရင်ကတော့လူစင်ပြီးလို့မရဘူး။သူတို့ရဲ့လှုပ်အားလေးနောက်ကျတာ။အဲ့တော့လည်းပြေကိုလှုပ်ထားတာကိုတော့ပါပဲဆိုတာပြောနေတော့ပူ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 လေးတော့အဲ့လိုဖြစ်မှာပေါ့အဲ့တော့လည်းဘယ်တော့မှသူတို့ပဲဆက်သူ့ပြီးနေဆိုတာလည်းမဖြစ်ဘူးလို့ပြောကြဆိုနောက်ဆုံးပြီးတွေ့တဲ့အခါကသူဘာပြောလဲဆိုတော့
သူ့ရဲ့ဒီရွာပါကြက်နီနီဆွဲကောင်ပါလေးရဲ့ယောက်ျားပေါ့သူတော်တော်ကိုသိုးတယ်အရက်တောက်လိုက်ဖေးရိုက်လိုက်ဘာလို့လိုက်အေးအဲ့တော့ဒီကောင်လေးတော့ကသိုးတာပဲပြီးတော့ဒီကောင်လေးခုဒင်းနဲ့တော်လာပြီဖြစ်တယ်ပြောစပါဦးဗျာအဲ့ဒါလေးကိုတဲ့ဘုန်းကြီးပြောတဲ့အတိုင်းပဲပွားများဖန်နေပြားတဲ့ခါကျတော့ဝိဇ္ဇာဖြစ်လာတာတဲ့ဖေးရင်ပေါက်လာတာပေါ့ဗျာအခုတော့သူကစားနိုင်တာကြီးတယ်အလူဖြစ်လာတယ်ကနော်ဝိဇ္ဇာကစားဝိဇ္ဇာပေါက်သွားတယ်ပေါ့ဗျာအဲအဲ့လိုဖြစ်လာတယ်လို့ဒီလိုပြောကြပါစို့ဒါပါလဲလို့မေးလို့ရှင်ကတော့အရင်ကတော့ပေးမေးတောက်တောက်ဆာဆာနေတော့မလုတော့လို့ဒါဖြစ်မှာပေါ့လို့ပြောရပါပေါ့နော်ရင်တော့စိတ်တူစိတ်ဆက်တည်နေအကုန်လုံးတခါတည်းသတ္တဝိတွေကသူသတ္တဝိလေးတွေလည်းအကုန်ကောင်းကြတယ်ဗျာတယောက်မှသတ္တဝိတွေကမဆိုးဟောသတ္တဝိတွေကမဆိုးတဲ့အခါကျဘရတော့ကွဲလိုက်ပေါက်လိုက်ကွဲလိုက်ပေါက်လိုက်ပေါ့ဗျာခုကြတဲ့ခါကျသူတို့အစင်တက်သွားပြီတဲ့။ဟောအဲ့လိုမျိုးလေးသိရတယ်ပေါ့ဗျာ။ဆိုလိုတာကတော့လူဟာတကယ်ကိုသိမြတ်ဖို့တော့အတော်လိုတယ်ဗျာ။အဲဘိနာကသမီးကလေးတို့သမီးကြီးတို့ဆိုတာလေလဲ။တကယ်ကိုယူသေးသေးပြတ်ပြတ်တာကလေးတတ်ထိုင်ကြဗျာ။တော့ကို့အမေအဖေဆိုတဲ့ဟာတကယ်ကိုပဲဒါကို့ရဲ့အရေးပဲဗျာ။အဲသူတို့တခါလေသူတို့အရေးပါကိုကပြီးခိုးပြီးနေရတာပဲခေါလား။ဒါဆိုကိုယ်ရိတ်ဟာဒီပြိပါရည်ပဲအဲ့လိုဖြစ်တဲ့အတွက်တကယ်ကိုလေးစားကြပါလို့ဘယ်လိုပြောရမှာပေါ့တော့ကိုယ်ဖြစ်တခုတည်းမငဲ့နဲ့အဲ့လိုကိုယ်ဖြစ်တခုတည်းမငဲ့တာကအဲ့ဒီမိသားစုမှာအဲ့ဒါတွေ့ရတယ်ဗျအဲ့မိသားစုဟာအဲ့လိုမျိုးလို့ကောက်သွားတာဘာဖြစ်လဲဒါဥက္ကဘောတန်ကောက်သွားတယ်ဥက္ကဘောတန်ဘာလို့ကောက်သွားတာဆိုတော့ဥက္ကဘောတန်ဆိုတာဟောဒီဝရဘောဒီသူတွေဇာတိခေါ်လာတာအဲ့ဒီလူတွေတဲ့သာဥက္ကဘောတာနဲ့ဒါကိုဥက္ကဘောတာကိုမိတ်ဆက်မပေးဘူးသူမပြောဘူးဆိုရင်သူတို့လည်းဒီလိုဖြစ်မှာမဟုတ်ဘူးဆိုတော့အဲ့လိုပြောရတယ်ပေါ့တော့အဲ့တော့ဆိုလိုတာကတော့အဲ့ဒါအဲခင်ဗျားခါတဲ့သိပ်ပြီးပြီးသားသားနေပါလို့ဒီလိုပြောရမှာပေါ့တော့ဒါဆက်မှစိတ်မတူပါနဲ့ခင်ဗျားညီကိုလည်းခင်ဗျားစိတ်တူတာပဲဟုတ်နော်အဲ့ဒီဒီဘီဘူးရှိသေးလားအကိုတော့ရှိသေးတယ်အကိုလည်းစိတ်တူတာပဲခင်ဗျာနော်ဟုတ်နော်အဲ့ဘာလဲစိတ်တူမလားတော့မသိဘူးခင်ဗျာအဘတည်းကြောက်တော့မသိဘူးဟုတ်နော်တူတာတော့တူတာပါပဲလေခင်ဗျာငယ်ငယ်တော့အိမ်ကနေထွက်သွားတယ်မဟုတ်လားမှန်ပါတော်တဲ့တယောက်ထဲသွားတယ်ခင်ဗျာငယ်လေးရှိရင်အိမ်တော်လည်းမကြသေးဘူးတော်တယ်နော်ကိုရွာထဲတော့မနေဘူးဒါဘာဖြစ်လို့လဲအဲ့လိုနဲ့ဆက်တပွဲသေးကိုလိုက်ရောက်တယ်နော်အဲ့ဒါနဘောသေးလိုက်ရောက်တယ်လေ။ဒါဘာလို့တာလဲ။ကိုယ့်အိမ်ကိုဒါတခါလေအမေဖေတို့ရဲ့ခွင့်ပြုချက်အတိုင်းထားတဲ့သူတို့ရဲ့စီမံချက်တဲ့ကိုနေဖို့ထိုင်ဖို့ဒါကြီးကြီးတိုင်တိုင်တော့မလုပ်နိုင်ဘူးလို့ပြောကြဆိုတော့ကိုလုတ်ထင်တာကိုလုတ်တက်တာကိုလုတ်ရပါလို့ကိုထင်တာတော့လည်းဘယ်လိုမဟုတ်လားဗျာ။အဲ့လိုမလုတ်ပါတယ်လို့အဲ့လိုမျိုးပေါ့လေ။သတိဆက်တော့မလုတ်ကြပါတယ်လို့။သတိဆက်တော့လုတ်တာဟာလူတက်တော့ဒီဒုက္ခရောက်ဖို့ပဲရှိရလို့ပြောပါတော့။ကဲတော်တူတူတယ်လေ။ဒါတော်တူတူခပြချစ်လို့ညားတာမဟုတ်ဘူး။ရုပ်ထင်တာပေါ့နော်။တော်တူတူကလည်းခပြချစ်လို့ညားတာမဟုတ်ဘူး။ဟုတ်တယ်နော်။ခင်ဗျားတို့အလုံးလုံးတယ်အလုံးရှင်ဘယ်သူလဲ။ဝေချူ။ဟုတ်ဦးအေးချူတယ်နော်။ဟုတ်လား။ဟုတ်ပြီတာ။အဲဦးချူအေးလား။ဦးချူ။ဟမ်။ဘောနာမည်ရအေးချူပြ။ဦးချူဟုတ်တယ်။ဦးချူအေးလို့ခေါ်တာ။တော်ကြီးပါတော်ကြီးရဲ့တော်ဟုတ်တယ်တော်ကြီးရဲ့သားတည်ပြီးတော့သူ့အလုံးတမားဖြစ်တဲ့ခင်ဗျာသူ့အလုံးတမားဖြစ်တဲ့တော်တို့တို့အမင်းတို့တရားယူကြပါဟာနဲ့သူပြောတယ်မဟုတ်လားမှန်ပါတကယ်တော့သူသားမပြောခင်ဗျားတော့ယူပြပါလို့ခေါ်ဟုတ်ဘူးနော်ကိုယ့်နဲ့ကိုယ်နေနေရဆိုတော့ခင်ဗျားဆိုရင်လည်းမေတ္တာနည်းတယ်ကြာဟုတ်လားမေတ္တာနည်းတယ်ဆိုတာခင်ဗျားတက်ကလို့ဆိုရဲမေတ္တာမျိုးဥစုဆိုတဲ့မေတ္တာမျိုးသူ့ဥစုဆိုတဲ့မေတ္တာမျိုးတွေကိုမေတ္တာပြောရတယ်လို့ဆိုတာကြားဘူးရတယ်တော့ကြားဘူးရတယ်မတူတူလည်းကြားဘူးရတယ်နော်မကြားဘူးရင်ဟောလိုမှာကြည့်တော့နော်အဲဒီကဗျာလေးရွတ်သွားဆိုလိုတာကတော့အဲ့လိုမျိုးလို့လူကနေဖန်များရင်အဲမိမမရပဲနေပါမလားပေါ့နော်ဘာလို့ဆိုလူတွေကကိုယ်ချစ်ကြတာပေါ့ယောက်ျားလည်းမရပဲနေပါမလားပေါ့ဟုတ်နော်ကိုဘယ်ကြီးကိုဖြစ်လို့ကိုမရဘူးအဲလူတွေကနေကိုချစ်ကြပါပဲเนาะဟောဒီမေတ္တာ55ချက်ထဲက
မပြတ်ကွက်အောင်သာနေကြည့်လောကအဲ့ဒီသူဟာအိမ်တော်ကြတယ်ပေါ့အကုန်လုံးအိမ်တော်ကြတဲ့လူတွေအဲ့လိုမျိုးစဉ်းစားချက်ပြည့်စုံလို့လားဆိုတော့အဲ့လိုရတော့မဟုတ်ဘူးပေါ့ဒါပဲအဲ့လိုမျိုးခက်ဆစ်ဆစ်ဖြစ်လို့ပေါ့တော့ဒါတော့အဲ့ဒီလိုမျိုးလုံးမတာမရှိဘူးတဲ့တူတယ်ကြဟောမရှိလို့ဘုလို့မတူတူဆိုလဲပြူကြီးဖြစ်တယ်ဟောခင်ဗျားလည်းပဲဒါလူလူကြီးဖြစ်တယ်လို့ပြောကြတယ်ကဲပြူကြီးဖြစ်နေတဲ့လူသူဒီတိုင်းနဲ့တယောက်ထဲသွားလို့မကောင်းပါဘူးပေါ့အပြူကြီးဖြစ်နေတဲ့ဇဲနဲ့တယောက်ထဲသွားလို့မကောင်းပါဘူးပေါ့ကဲငါအလုပ်တမတယောက်ကိုတော့ပြန်ငါပေးစားပါပဲဆိုတော့ဟိုလူကတိုက်တော့တာပေါ့နော်သူဆိုရင်တော့လေလိုချင်တဲ့အာပဲမဟုတ်လားအင်းသူတို့လည်းလူကြီးရပါပဲငါလိုပဲသူတို့လည်းကာမသဘာဝပါပဲကာမရှိပါတယ်ပေါ့နော်ကာမတတ္တဝါပါပဲပေါ့အဲ့လိုဆိုတော့ကဲပေးစားလိုက်မယ်ဆိုတော့ခင်ဗျားပေးစားရလို့ရသွားတာဗျာနော်ရသွားခင်ဗျားတို့တယောက်ကအဲတယောက်ကလည်းစိတ်တစ်မျိုးတယောက်ကလည်းစိတ်တစ်မျိုးဆိုတဲ့အခါကျတော့ရတော့ကတော့ရသဖြစ်တော့နည်းနည်းပြောပါပေါ့ဗျာနော်ဒါပေမဲ့လို့နောက်ပိုင်းဆိုတဲ့အခါကျတော့လည်းပဲပြောဖို့ရမေ့တော့ကြရဘူးလို့ပြောကြတော့နော်အဲ့တော့ဆိုလိုတာကတော့မဖြစ်ပါခင်ဗျာလို့ပြောနေအောင်မွေးနေအောင်ဒီကြပါပေါ့နော်တခါတည်းကိုမရဟုတ်ဆိုရင်တိတ်ပြီးတော့ကိုကနေပြီးတော့ဓာတ်လဲပေးပါကိုလင်ယောက်ကြောင်းဆိုတာလဲတိတ်ကိုနားလဲပေးပါဒါကြည့်ရပါဒါငါရဲ့အားကိုရဟာဒါငါယူထားတဲ့ယောက်ျားပဲအဲယောက်ျားလွတ်တဲ့တော်လဲဟာငါရဲ့အားကိုရဟာငါသမီးတွေတောင်မဟုတ်ဘူးငါယူထားတဲ့မိန်းမဟာตัวงางาอยู่ท่าลุตู้ย่าနေပြီဆိုတဲ့ခါကြတော့ตู้ย่าအောင်အတွက်ငါကိုတော်မှာตู้ကိုပေးထားတည်တာငါကိုตู้ကိုကိုလိုချင်တာနဲ့ပဲကိုကိုလည်းပဲကဲမင်းอยู่တော့မင်းယောက်ျားရပြီလို့ပြောတော့အားရတာအားလည်းပဲမိန်းမရပြီလို့ပြောတော့မင်းရတာအဲ့ဆိုမင်းကမင်းကိုမင်းမပိုင်တော့ဘူးเนาะငါရတာအားလည်းငါကူငါမပိုင်တော့ဘူးလို့တွက်ပါမယ်။မင်းကိုပေးပြီးပြီပဲပေါ့။အဲလို့ဆိုမင်းရတာပေါ့မင်းယောက်ျားရတာငါရတာ။ငါမိမရတာလည်းမင်းကိုရတာ။အဲလို့ဆိုငါတို့တယောက်ပေါင်းမိနေတာဟာပေါ့။လူကလည်းငါကူဖြစ်ပြီပဲစိတ်ကတစိတ်ထဲဖြစ်ရမှာပေါ့။အဲလို့တစိတ်ထဲဖြစ်ရလား။မဖြစ်ဘူးရနော်။အဲတစိတ်ထဲမဖြစ်ဘူးဆိုရင်ခင်ဗျားတစိတ်ထဲမဖြစ်နေမှတော့ဘယ်လိုလုပ်ပြီးတော့တယောက်နဲ့တယောက်ကလည်းပဲပြေလေကြပါလေပေါ့ဗျာနော်အဲ့မပြေလေရာကနေပေါက်ပွားလာတဲ့သားတွေသမီးတွေဖြစ်လာတယ်ဘယ်အဲ့လိုမပြေလေထိုင်ဘူးနော်ဟုတ်ဘူးနော်အလုပ်သမားတွေပါလေမပြေလေထိုင်ဘူးနော်အဲ့တော့အဲ့ဒါကိုတော့ဖြင့်လုံးဝဖြောက်ဖြက်ကြပါပါညာလို့ပြောပါပေါ့နော်အဲ့တော့တတ်နိုင်သမျှအထိခင်ဗျားတို့ဒီစိတ်ဓာတ်တွေမတူကြပါနဲ့လုံးဝစိတ်တူတယ်ဆိုရင်ထိုင်ကြီးထိုင်ကြီးသာလုံနေလိုက်ပါကိုယ့်အသာကိုတယောက်တည်းเอองาเพียงไอ้สิทธิ์โตราเปี่ยวบีဆိုတဲ့ခါတယောက်ကိုထိုင်ထိုင်လောက်อ่ะမိုးရင်တော့လည်းထိုင်ထိုင်လောက်တော့လည်းမိုးออกมาပေါ့မိုးရင်တော့ပျောက်သွားမှာပေါ့အဲအဲ့လိုသာလှုပ်လိုက်ပါလို့ပြောချင်ပါတယ်ဗျာเนาะအဲ့တော့မတူပါနဲ့တူတာတော့ပြင်လောကကိုဖျက်ထားပဲမတူတူလည်းအိတ်ရှင်မနေနဲ့เนาะအဲကြုံပြောတာအဲ့ဒါပဲเนาะဆိုလိုတာကတော့ဘာမှမဟုတ်ဘူးကိုကယောက်ျားတယောက်ကိုယူထားပြီးနေပြီဆိုတာဟာငါယောက်ျားလေးမှမဟုတ်ပဲယောက်ျားလေးမဟုတ်ပြီမလို့လဲငါအဲ့ယောက်ျားကိုရအောင်ယူပြီးသွားပြီပဲဒီယောက်ျားကပဲငါ့ကိုဘယ်လိုမှကိုလိုကံလုံးလို့မရဘူးဘာလို့ဆိုငါသူ့သူ့ကိုဘူးမှမပိုင်တော့ပဲသူ့ကိုငါပိုင်တာပဲအဲ့ဒါထားမှာယောက်ျားလုတဲ့လူကလည်းဟာငါမင်းမကသူ့ကိုဘူးပိုင်တယ်လို့ထင်တာဖြစ်နေလို့ဘယ်ကိုက်မှာတော့မင်းကိုမင်းမပိုင်ဘူးမင်းကိုငါ့ကိုမင်းကနေပေးထားပြီးလို့ငါရနေပြီ။ငါမိမရတယ်ဆိုတာမင်းကိုရတာ။အဲမိမလုပ်တဲ့သူကလည်းအာမင်းယောက်ျားရတယ်ဆိုတာတကယ်ကြတော့မင်းငါ့ကိုယူထားတာ။အဲတော့ငါလည်းငါကိုတော့မပိုင်တော့ဘူး။မင်းကလည်းမင်းကိုတော့မပိုင်တော့ဘူး။မင်းကိုငါပေးပြီးတခါလား။ငါကိုကြတော့မင်းကယူထားဆိုတော့သူကအာကိုယ်တော့ကတခါစိတ်ချင်းစတ်တူလောက်ကြတာ哦စတ်တူလောက်ပြီလို့ဆိုပါကြည့်ရတော့ပါပေါ့တူတယ်ဆိုတာညှိရပါနော်အဲညှိရမယ်လို့ဆိုတာဥပမာလိုပဲရေခွက်တစ်ခွက်ကိုဝဲတယ်ကုန်တယ်မှုတစ်ခုကိုလောက်တယ်အဲသူတို့စတ်တူလောက်ကြတယ်လို့ဆိုတော့နော်စတ်တူလောက်ကြတယ်လို့ဆိုလို့ရှိရင် तू ရောင်းကျင်ပြီဆိုရင်လည်းပဲအာစဉ်းစားပါဦးဟာငါသဘောမတူသေးပါဘူးဆိုရင်ရောင်းလို့မရဘူး
တော့မရောက်ကျင်သေးဘူးဆိုရင်လေဟာငါရောက်ကျင်နေပါပြီဟာမင်းမရောက်ကျင်တာကြီးနဲ့လှုပ်နေပါနဲ့တယ်သူကမရောက်ကျင်တာလည်းပဲရောက်ကျင်တဲ့သူအနေနဲ့ကတော့ခြားထားနေတာပဲသူကရောက်ကျင်တာကြတော့လည်းပဲမရောက်ကျင်တာနဲ့ခြားထားနေတာပဲဆိုတော့တို့တယောက်ညှိရမှာမဟုတ်လားပိုင်တယ်ဆိုရင်စတ်တူတယောက်ကညှိရမှာပေါ့နော်ညှိတာလည်းပဲမဖြစ်ဖြစ်အောင်ညှိရမှာပဲအဲရောက်ကျင်သားနဲ့မရောက်ဘူးလို့ဆိုရင်လည်းဟုတုလည်းအခက်မရောက်ခြင်းပဲနဲ့ရောက်ရမယ်လို့ဆိုဒီသူ့မှာလည်းအခက်အခက်ပဲဘုံလားသူကမရောက်ခြင်းဘူးဆိုရင်ဟိုသူကရောက်မယ်ဆိုရင်ဒါအခက်ပဲအဲ့လိုရတဲ့ခါလဲသဘောမတူကြဘူးဆိုရင်တော့အခက်ဆိုတဲ့ခါကျဒါကသဘောမတူတာကြီးကိုသဘောတူတဲ့အဆင့်ရောက်အောင်ညှိကြမှာပေါ့နော်မှန်ပါခုလင်မရလည်းအဲ့တိုင်းပဲနော်ညှိကြမှာနော်ဟုတ်ကဲ့နော်အဲ့လိုညှိလို့ခင်ဗျားတို့လင်မရနှစ်ယောက်သာညှိသွားပြီလို့ဆိုလို့ရှိရင်ကတော့သာသမီကြရင်တော့ခင်ဗျားတို့ဆုံးပါလို့ရတယ်အဲ့ဒီမြန်မာတကယ်ကိုပဲအဲ့လိုညီအောင်ညီနီကမျိုးဟုတ်ဆိုအဲ့သားသမီးဆိုတဲ့သူကလည်းပဲသူတို့ကိုသူတို့မပိုင်သေးဘူးလေငငယ်တော့ကတော့သူတို့ကိုသူတို့မပိုင်သေးဘူးဆိုတော့ကိုကပိုင်တာဆိုအေးမင်းတို့ကငါပိုင်ထားတာမင်းတို့အသက်18နှစ်ရှိမှဒါမှမဟုတ်လည်းပဲမင်းတို့အိမ်ထောင်မကျသေးတဲ့အနေအထားတည်းရှိမှ18နှစ်မရှိသေးခြင်းလည်းနေမင်းအိမ်ထောင်ကျသွားရင်မင်းယောက်ျားကိုမင်းကနေပြီးတော့မင်းကိုပေးလိုက်ရတာမင်းကငါတို့ကပိုင်တယ်ငါတို့မွေးထားပေါ့ငါတို့ပိုင်တယ်လို့ထင်နေတာတော့ငါတို့တရားနေပြီးတော့တောက်သွားလို့မလို့ကဲယူပါဗျာဆိုပြီးတော့ယူပါတော့တော်ဆိုတော့ဒါပေးလိုက်ရမှာပေါ့နော်ပေးလိုက်ပြီဆိုရင်ဒီသားသမီးကကိုသားသမီးလို့ပြောလို့မရတော့ဘူးဟိုတစ်ဖက်သူရဲ့ပိုင်တာဖြစ်သွားပြီအဲ့လိုဖြစ်သွားတဲ့အတွက်အဲ့ဒါတော့ကိုကမပိုင်တော့ဘူးလို့ပြောကြပါဆိုတော့เออกูไปเนี่ยတွင်เนี่ยมาတော့กูเนี่ยလုံးဝမဆန့်ကျင်ဘူးခါလေအဲ့လိုဖြစ်မှာပေါ့เนาะအဲလုံးဝမဆန့်ကျင်ဘူးလို့ဆိုတဲ့ခါကျတော့ဒါဆိုရင်တော့သူကိုပိုင်းနေလို့ပဲအဲကိုကနေပြီးတော့ဖောက်ပြန်ပြီးဒီကလာသူ့အပေါ်မှာกูစိတ်ထင်တယ်လို့ရိုင်းဆိုင်ပြလိုက်လို့ရှင်เนาะกู PDF တွေကနေပြီးတော့စိတ်ဆောင်စီကိုပြန်တိုက်တာလို့ပေါ့เนาะသူတို့ပြန်လက်လက်ကလေးတစ်ချောင်းတောင်ရှိဘူးဟုတ်เนาะဟိုမှာတခါလေးစိတ်ကောင်းစီမှာတော့အမြောက်တွေရောလေးများနေရောအကုန်ရှိရနော်အဲ့လိုကြီးဘယ်သူတိုက်ရဲမှာတော့ပြန်ပြီးတော့အဲအဲ့လိုမဟုတ်ဘဲနဲ့အဲ့ဒီစိတ်ကောင်းစီကမတရားပဲနဲ့တခါလေးအလုံးလုံးပြီလို့ဆိုတဲ့ခါကြတော့ဟော PDF တွေကအေးမင်းတို့တဏ္ဍနဲ့ပြစ်တတ်နေပြီလို့ဆိုတော့တို့မှာတဏ္ဍမရှိပြန်မယ်လို့လည်းပဲလောက်ကြွားတဏ္ဍလောက်ဟိလောက်တဏ္ဍပေါ့နော်ကဲရန်ထိုးပြီးကကြောင်းထက်ကထွက်မဲ့နေရာနေရန်နေထိုးအဲ့ထက်ခဲဟဲဒီထဲပြီးတော့ပြစ်တခါလေဟုတ်လားတချက်ဆိုရင်ကိုပြီးသွားပြီဆိုတော့ပြေးဦးတော့ပဲအပြေးရင်တော့လည်းမရဘူးကို့ကိုပြန်ပြစ်ပါဦးတေးပါပေါ့နော်ကဲအဲ့လိုဘုံမခံနိုင်လို့ကိုသားကြတာဆိုမလို့သားသမီးတွေကလည်းမခံနိုင်တော့ဘူးမိဘလုပ်တဲ့သူလည်းအဲ့လိုပဲပြန်လုပ်ပါပဲဗျာနော်အဲ့လိုဆိုတဲ့ခါကျတကယ်ဟုတ်မိဘနှစ်ပါးညီညွတ်နေရမယ်ဗျာနော်အဲ့ဒါမှတိုးတိုးရေနော်ညီညွတ်နေအောင်နေဗျာနေပါတယ်လို့လည်းပြောမှာပေါ့နော်နေပါတယ်လို့လို့တော့ပြောမှာပေါ့နော်ပြောဘူးလားပြောချင်သေးမပေါ့ဘူးလားမပေါ့ဘူးတော်လို့ဆိုတော့ဒါဟုတ်တယ်တကယ်တော့ညီညွတ်နေအောင်နေကြဗျနော်ပိဿာကိုအနည်းဆုံးကလေးနဲ့သုံးတာအောင်ကြိုးစားကြပိဿာကိုအနည်းဆုံးကလေးနဲ့သုံးတာလို့ရှင်တော့ဒါကိုကနေလုံနေတာလေးရပဲဖြစ်နေမှာပေါ့နော်အနည်းဆုံးကလေးနဲ့မသုံးတာမသုံးတပ်ဘူးလို့ဆိုလို့ရှင်တော့လည်းပဲပိဿာကလိုးနေမှာလိုးနေရင်တော့လည်းပဲအလိုလုတာရထဲရရထဲရဖြောင်းမယ်ကွာပြောမစင်တော့ငတ်တဲ့လူတယောက်ဟာအခိုးလာလို့ကိုလျှောက်ဖြစ်လာသူ့လိုမင်းကောမှာကောင်လေးတယောက်ငတ်တာသူ့မိဘတွေကလည်းတည်သွားလို့လာပါဖြစ်လို့လည်းမသိဘူးကွဲသွားလာသူပဲသွားလက်သိတဲ့အရွယ်ကောင်းကောင်းတောင်မရောက်သေးဘူးခိုးစားခိုးစားရင်စားရရနောက်ဆုံးပဲကြတော့သူ့လည်းခိုးတတ်မှန်သိတဲ့အတွက်အမြဲတမ်းစောင့်ကြည့်နေကြတယ်တော့သူခိုးလို့လည်းမရတော်တော်ကိုငတ်ပြတ်ပါ ਈ ဒီလိုပါလေကအဲအဲ့လိုဖြစ်တာကိုကြည့်ရအဲ့ဒါကိုကျွတ်တို့ရဲ့တပည့်တွေရပါပဲအမျိုးသမီးကြီးတယောက်ကဟာမတူတဲ့အဲ့ချာလေးခင်စင်မင်းဟာဟုတ်ကဲ့ဆိုတော့ခင်ဗျားမသိဘူးလားမသိပါဘူးလားအဲ့ကောင်မလေးကနေအဲ့ကောင်မလေးကိုကဲငတ်နေပြီဆိုရင်ငါ့ကြီးလာနေတော့သူကငွေရင်းကိုလောက်ခိုင်းတာသူလည်းအောင်းမြင်နေတဲ့ချိန်တစ်သက်မှမခိုးဘူးတဲ့ဗျာအဲ့ကောင်လေးက
မငှက်ရင်မခိုးဘူးလို့သူတို့ဆိုတာပေါ့နော်အဲ့ဒါလိုပဲမငှက်ရင်စိတ်မတူဘူးဗျငှက်ပြီးဆိုရင်တော့စိတ်တူကြတာလေပိုးပို့ပြီးတော့ဖြစ်တယ်လို့ပြောကြဆိုရဲအဲ့ဒါတတ်နိုင်သမျှအထိငွေကိုရှော့သုံးကြပါအငွေကြီးကိုတတ်နိုင်သမျှအထိဖြစ်လို့လေးသုံးပါကြေးရတွေမှာဘာမှမခက်ပါဘူးစားတယ်ဆိုတာတွေကအဲ့သူတို့အသားတို့ငါးတို့ဆိုတာမပါချင်းနေဘာဖြစ်လဲစားတာပေါ့အဲ့အဲ့လိုမျိုးလေးနဲ့ပဲနေလိုက်ကြတာလို့ပြောကြပါဆိုအခုနာတော့ဦးသားဟိုရဲဦးခင်မောင်သားရဲ့တပည့်တွေဆိုလုံးဝတခါရဲ့တပည့်ရင်နဲ့ပဲစားသူရန်ကုန်မှာစားအလုံးလုံးတဲ့ခြင်းသာဝလီသူတို့ရဲ့ဒီပေါမုံထုတ်တဲ့၃ယောက်ညီမ၃ယောက်ကိုနှမျောလိုက်တာလေလေသူတို့ထွက်သွားကြတဲ့အခါကျပေါမုံရှင်နေရတယ်ပေါ့ဝလီမင်းတို့ကတော့နှမျောလိုက်တာဆိုတာမျိုးလို့တဲ့ပြောကြတာလေကသူတို့ကလည်းတကယ်ကိုအလုံးလုံးတာအဲ့လိုကျွေးတာတွေပါတယ်သူတို့ဟာတွေလည်းပေးလာဟိုတဲ့တောင်းရမ်းလည်းမစားတော့ဘူးသူတို့ကသူတို့တကယ်ငပိနေတယ်ရုပ်တီးနေပဲစားတော့တာလေကရောပါဆွေလည်းငတ်ပြတ်နေရဆိုတဲ့ခါကျကဒီမှာဆွေလည်းဒုစားပါဖြစ်လဲဆိုတော့လောက်ကြရတယ်ဗျာအဲ့အဲ့လိုပေါ့ဗျာအဲ့အဲ့လိုပဲတကယ်ကိုကိုဟိုတဲ့ဖြစ်ကြပါပေါ့အတော့ကိုလည်းပဲနေတော်တော်ကိုရှော့ပေါ့ပြီးတော့တုံးကြပါရှော့ပေါ့ပြီးတော့တုံးပြီးတော့တယောက်တစ်ယောက်ပြတ်ထနေအောင်ပေါင်းကြပါဟုတ်တော့เออไอ้หลูမျိုးหลูบ้องเนี่ยอหมูไม่ผิดหรอกกูอ่ะดูไม่คันในเนี่ยห่ากูอ่ะลุเตเลยแล้วไม่ใช่หรอกกูไม่คันในเนี่ยห่าแล้วตัวกูล่ะลุเตก็ไม่ใช่หรอกไม่ใช่หรอกคือเตียวเนี่ยเตียวห่าดีเลยไม่อ่ะတော့อหมูไม่ใช่หรอกอหมูไม่ใช่หรอกคืออหมูอ่ะตะเกเรปาลีสกาหลูเปลี่ยนได้หลูชินกามะหลูเปลี่ยนอ่ะเว้ยไอ้กามะสวยอ่ะอย่าตะเกเรบมาเรียนนี่ขอได้กามาเว้ยกันสุราตะเกเรอหมูว่ะเนี่ยတကယ်လူတယောက်နဲ့တယောက်ရဲ့အဆင်မပြေတဲ့အရာကိုအမှုလို့ခေါ်တာပါ။ဘာလို့လို့သူ့ကိုအမှုလို့ခေါ်တာဆိုတော့အပြစ်ရှိတဲ့အရာကိုလို့အမှုလို့ခေါ်တာ။တကယ်လို့ကဒီကံကအမှုကိုစီရင်လို့မရဘူးလို့ဆိုလို့ရှိရင်ကံမမြောက်ဘူး။အဲကံမမြောက်ဘူးလို့ဆိုတော့အမှုမဟုတ်ဘူးလို့သူပြောမှာပေါ့နော်။အဲ့တော့တတ်နိုင်သမျှအထိဒါဦးလျောင်ကခေါ်ရဖြစ်ပါတော့။ရိုးကအမှုမဖြောက်မဖြစ်ပါစေနဲ့နော်။ဟုတ်လူလူအမှုများဖြစ်ပါလားဟဲ့ပေါ့မတို့တို့ကလည်းအဲ့ဒီတိုင်းပဲပေါ့နော်လုံးဝမတို့လင်မယားရဲ့ရှားမှာအမှုမဖြစ်ပါစေနဲ့အဲမကွဲဝန်းလို့သာမကွဲနေကြတာမလုပ်ကြနဲ့နော်ဥပါလူကိုလျောင်းကလည်းအဲကိုသမီးတွေလည်းရှိကိုဇနီးလည်းရှိကဲမကွဲချင်ပါဘူးဆိုမျိုးနဲ့ဟောပေါ့နေရတော့ပေါ့နော်မတို့တို့လည်းဒီတိုင်းပဲပေါ့နော်ဩငါနောက်ထပ်လည်းမရှားနိုင်ပါဘူးမပေါ့လည်းမပေါ့ဝဲဝမဟုတ်တယ်ဘာဖြစ်နေနေတခါလေအဖြစ်တနည်းကိုဒီလိုပဲပေးတည်ပြီးနေကြတာဒါဘာဖြစ်လို့လဲဆိုကိုယ်စီကနေထွက်လာတဲ့အမားကြီးအမားဆိုတာကံတရားအမှုလောက်တာအမားလို့ပဲဘယ်တော့စိတ်တူတူအမှုမလုပ်ပါနဲ့စိတ်တူဆိုတာတွေကပျောက်သွားစေရပါမယ်လို့ထားပါစိတ်တူဆိုတာတွေကိုမပျောက်ဘူးဆိုရင်ထိုင်ကြီးထိုင်ကြီးတာအခါတရားလောက်လုပ်ပါဗျာကိုယ့်ကိုဒါပြည်တာမေးတာပဲเออเอลุဆိုတဲ့အခါကျရင်တော့နောက်ဆုံးပြီးတော့ပျောက်သွားပါပါဗျာတော့ဟုတ်အဲကျုပ်ရဲ့အဲ့ဒီတရားလေးပဲဟောလိုက်တယ်လို့မှတ်ပါဗျာတော့မှန်ပါအဲဒီကလေးလေးတွေဆိုလေကြီးလာပြီဟုတ်လားသူတို့တွေဒီလိုနဲ့ပဲခင်ဗျားတို့လက်ကလွတ်သွားပြီဆိုသူတို့အိမ်ထောင်ကျသွားပြီခင်ဗျားတို့မတိုင်တော့ဘာလို့ဆိုသူ့အိမ်ထောင်ကိုသူ့ကိုပေးလိုက်ရပြီမော်လားမှန်ပါပေးလိုက်ရပြီဆိုခင်ဗျားတို့ကသူ့ကိုဟောဘယ်သွားဘာလို့ဟုတ်အဘယ်အကျင့်ကိုကျင့်တယ်ဆိုရင်ခင်ဗျားပြောလို့မရတော့ဘူးမရဘူးအဲ့လိုမျိုးလို့သူတို့ကခင်ဗျားတို့ဒီသားစုရဲ့ရိတ်အောက်ပါပဲနေသေးထုံတော့ခင်ဗျားတို့ကလည်းဒါလုပ်ပါဟဲ့ဟိုကလုပ်ပါဟဲ့နဲ့ကိုကနေပြီးတော့မျှတာပြီးနားလည်အောင်ပြောလို့ရှိရင်သူလုပ်ကြပါပေါ့နော်ဒါကြောင့်မလို့ဟာကိုသားသမီးလေးမွေးထားဆိုတာကိုကနေပြီးသူတို့လည်းအိမ်ထောင်မကျသေးခင်ဆိုတော့ကိုကပိုင်နေသေးတာဟုတ်သူတို့အိမ်ထောင်ကျသွားပြီဆိုရင်သူတို့အိမ်ထောင်ရှင်ကသူတို့ယူသွားပြီသူတို့မိမရပြီလို့ပြောပြီပေါ့နော်။သူရပြီဆိုရင်အဲ့ဟောရသွားတာနော်။ရသွားပြီဆိုရင်တော့သူတို့စိတ်မတူရင်မရတော့ဘူး။သူတို့ဘာမှပြောလို့လည်းမရတော့ဘူး။အဲအခုတော့ခင်ဗျားတို့ဒီမှာပဲသူရှိသေးတာဆိုတဲ့အခါကျတော့ဟုတ်နော်။ခင်ဗျားတို့ဒီမှာပဲရှိသေးတာဖြစ်တဲ့အတွက်ခင်ဗျားတို့ကဒါလို့ရမယ်ဒါလို့ဟုတ်ကောင်းတယ်ဒါလို့ဒါပန်းကနည်းတယ်ခင်ဗျားတို့ကပြောပြီဆိုရင်သူတို့လိုက်နာမှာပေါ့နော်။အဲ့လိုမှသူတို့တက်တက်လုံးအသက်ရှင်ကြအောင်ပါမို့လား။ဟုတ်ပါဖြစ်တယ်လေရှင်ရှင်ပါပဲ90လေးရှင်ရှင်ရှင်ပါပဲเนาะအဲ့လိုအသက်ရှင်ကြအောင်ပါဆိုတော့အခုအရွယ်ကဆိုငယ်သေးတာပေါ့เนาะအဲ့လိုကနေပြီးတော့ရှေ့ဆက်ပြီးတော့သူတို့အလုံးလုံးတဲ့အခါမှာအခုချောမြေ့ပြီးဆိုတာလာ
အောင်မြင်ပြီးနေအောင်အတွက်ဒါညို့တို့ကလည်းပဲပြောဆိုဆုံးမရဘူးလို့လည်းလို့ဆိုတော့အောင်မေ့တာပေါ့နော်အဲကြောင့်ဟာတကယ်တော့ဒါခင်ဗျားရဲ့ဦးလျောင်းတို့မိသားစုရဲ့ဟိုလည်းဝင်လည်းပဲညို့တို့အကြောင်းကိုလာစီရှင်လိုက်တာပေါ့မတွေ့ရတာလဲတော်တော့ကိုကြာသွားပြီလို့ပေါ့နော်အဲ့လိုမျိုးလို့ပြောတာပါဗျာကဲခုလိုမျိုးလို့ပြောလိုက်တာဟာလည်းပဲအဲ့ဒီဒီရအောင်ပြောလိုက်တာပါပဲဗျာနော်မှန်ပါကဲဒါလေးပဲကြောညီကုန်းချိုးလိုက်မယ်နော်ဒါလေးကိုတကယ်သဘောပေါက်ပြီးအဲလှုပ်ဆောင်ကြပါလို့ပြောပါပါနော်မှန်ပါကဲဒါအာရုဆောင်ကြပါရစားသာဓုသာဓုသာ